ဒီနေ့သာသနာရ2566 6กุมภาพันธ์2384ခုနှစ်วากรณกวินีปุคริเนียปี2022ออแกสตุส2065ရက်บ่ဒီไทติมไมสติ27ရက်นี่ ဘုရားတော်မုအန်တော်ဝိပဿနာအလုံးပင်းတရားအဲဒါကကြီးဘယ်နှချင်းညှောက်ရှိပြ đồ တရား၄ချင်းညှောက်ရှိပါပြီခေရာတရား၄ချင်းညှောက်ဆိုတော့သူတရား၄ချင်းညှောက်ဝိပဿနာအလုံးပင်းတရားကိုမဟောကြမနာကြာကြသည်မီဒေသနာတော်ပိုင်းရှင်ဒေသနာတော်ဥက္ကံပြည့်တော်မူသောဖရာရှင်ကိုဥဇာမရမရှေခိုးကြရအောင် အရုံးတော်တရားနာမိဒ္ဒံပေါံသူတော်ကောင်းတို့ပဲ။ဘုရားရှင်၏ဂုဏ်တော်រីကိုဆွမ်းအားရှိသလောက်စိတ်ဝေထုံနေဗုဒ္ဓံနေတ္တိဘာဝနာဘောအာယင်းဖြင့်ယူတည်စွာနိုင်ကြအောင်စု။ဗုဒ္ဓံနရနာနရသမန္တရဏံဒီဒတံပညာပရိပါสุတိယဝိရတန္တခရံ။ အဓာဝိကမနရဒေဝဟိဒဝန္တဝန္တမင်ကာရုဏိကမဂ္ဂမနန္တညာနံနရာနရာဒမန္တရဏလောကောလောကိနလိသောစိဘောကိုလူလာတောင်းဓာကြကုန်တော်စေဓာမြတ်သူနလူဗျမသတ္တဝါတို့၏ဇွေရလေဖြစ်တော်မူဓာတော် ဒီဒဒန်လောကောလောကိနလီတော်မရင်မရင်မြဲခိုင်းလာသည်ဒမာတိနေရှင်တော်ဇိတလည်းရှိတော်မူထားတော်ပညာပရိပစုတိယာဒီဇာလေယတရားမြတ်ကိုတွင်ပေါသည်မြံတား ရဟတာမတိဟုသောပညာတန်ဆောင်သမီးယောင်လေရှိတော်မူထသောဝိဟာဒန္တကရံသဇာလေယတရားမြတ်ကိုကွက်ကပိဘုံညမြင်တောင်းအောင်ပြုဒံပညာဝိဇာတိဟုသောအမိုက်တရားကို อรดาเมญันตันลยเช่นเป็จเจတော်มุจิธะโตอฐวีกามันลุนะจมมาตตวะโตอิอสีอภวโกอลลนโลลาตองตโรมุธะโตนราเทวาหิดาวหัน လုနမြမာတတဝတ္တဝါလံပြနိညုံဆုံးမသွန်သင်တော်မူလျက်လောကလောကီနလီစုံကုန်အလုံးစုံသောဂုံတိန်တကူစည်းစိမ်ချမ်းသာကြိုးငှာရွံ့ဆောင်တော်မူထာထသော ကာရုဏ ிக ံလုဏ္ဏဗျမသတ္တောအမြတ်နာခြေကေမဂရုနာရောရှင်လံပြစ်တော်မူတတ်ောအဂဉာတိအဇာပါရမီပုံညာနှင့်မနိုင်ရှင်အမနိုင်ရှင်တတ်ောသီလသမာတိပညာကုန်တကကြောင့်မြတ်တီအဖြစ်သို့ရောက်တော်မူတတ်ော ອະນັນດຍານັນທະໄປຍຸດດຍານາຊາດາຊົງບັນຈາມາສິດໍຍານໍແລະສິດໍມູທໍດໍທຳບຸດທັນໂດດໂດກອງຫင်းຊົງລິນເບດາຊິນໍມະບະຍາໂກອັນດຍາຫວໍດຍານາອະມີມະກໍບະຍາຕະເບດໍທີ オンダーミッターダユジョマンズェジョユシゴガドバイニャスワバヤサジュサジュサジュバピャケニ ရန်၄ခြင်းညောက်ဝိပဿနာအလုံးပြတရားကိုဆက်လက်ပြီးတော့ဟောကြနာကြားကြရအောင်အဲတရား၄ခြင်းညောက်ဆိုတော့ပြင်လို့နာမယ့်ဘက်လောက်တော့လေးဒီဝိပဿနာအလုံးပြတရားကိုအသိင်ပို့တော့သိနိုင်အောင်ပေါ့လေအဲစိတ်ကူထားတာအဲ့ဒီဘက်ဥစဉ်တို့ဒါဝိပဿနာအလုံးပြတရားအနေနဲ့ဝိပဿနာဘိုင်း ဘန္တတကရှင်နီဆိုတယ်။40ပြီးတဲ့အခါ။လောဘန္တတကရှင်နီအားဒီဘန္တတကရှင်နီဆိုဒီဘိုင်းကိုဆက်လင်းပြီးတော့ဟောကြာအနားကြာကြာရအောင်။ဆိုတော့ဒီညမှာဦးဇင်းတို့တို့တကကြီးတွေတက္ကမအကြီးကြီးဆိုတော့အားရဘာပြီးတန်းပြစ်တယ်။ဒါဝိသုဒ္ဓိခုနပါကိုဒီဝိပဿနာအလွန်ပြီးတရားမှာအဓိကထမ်းပြီးတော့ဟောလာတာဖြစ်လိမ့်တော့ ဒါနောဇင်းရတ္တကမှာလွမြောက်ခြင်းနဲ့မျိုးကောင်းသားမျိုးကောင်းသမီးတိုင်းဒီဝိတ္တီခုနပါဆိုတဲ့ကြင်ငို့တော့ဒါမလွှဲသာမရှောင်သာခြင်းကြရမင်းဆိုတာမျိုးပေါ့ဒါတော့တို့တကကြီးတက္ကမကြီးဒါနားလေသဘောပေါက်ထားဖို့လိုတယ်။အဲဒီကကဒီလာဝိတ္တိဆာဆာချင်းကိုရှင်တရားပြီးပြည့်စုံစင်စင်နဲ့ပြီးတဲ့အခါကျတော့စေတဝိတ္တိ စေတဝိဒုတိပိုင်းမှာသီလာတိရူတော်မြတ်ပေါ်မှာယက်တီပြီးတော့တမာရီတွေကိုအောင်မြင်နဲ့ထူထောင်ရမှာ။ထူထောင်တဲ့အပိုင်းမှာဒါဥပစာရာအံပါနာနှမျိုးဒါတမျိုးမျိုးရအောင်အနေဆုံးတော့အားထုတ်ရ။ပြီးတော့ဒေဒီဝိဒုတိပိုင်းမှာရုံဒီနန်တွေကိုခနာသီးသီးပြိုတဲ့သည့်ပုံလေးဒါချူပါသိင်စီပြီးဖြစ်ရမယ်။ပြီးတော့ကင်ကာဦးဒေနာဝိဒုတိပိုင်းလေးခုမြောက် သူမင်းမိသိပြီးသားဖြစ်တဲ့ရုပ်တရားနန္တရားတွေကိုပြစ်ပော်စေတတ်တဲ့အကြောင်းတရား။ဒီနည်းအားဖြင့်ကြောင်းကျိုးစက်နွယ်မှုပြိသသမုပ်ပဲရှုွက်ကိုစနေတဲ့ကြာရှုတတ်ပြီးဖြစ်ရမယ်။ပြိသပဲပြေကအညာနဲ့အပြုံနေရမယ်ပေါ့။အဲမြည်တဲ့အခါကျတော့မဟုတ်ဘူးသူတို့ကငါးခုမြောက်တဲ့ဖြစ်တဲ့မကမကညနာတဒနာဝိတုဒ္ဒီပန်။အဲတော့မကမကညနာတဒနာဝိတုဒ္ဒီပန်ရောက်လာတဲ့အခါ။ဟိုးအောက်ကဝိတုဒ္ဒီတွေအရာယုံဒီနန်တွေကိုသိခဲ့ သူယုတ်တန်တည်းကိုပြဖို့စေတတ်တဲ့အကြောင်းတရားတွေကိုသိခဲ့ပြီးတဲ့အခါအထိုသိခဲ့ပြီးသောမိမိတို့အသိအည်ပြီးသောယုတ်တရားဏတရားတွေကိုပဲလက္ခဏာဤတော့နဲ့တင်ပြီးဝိပဿနာရှုတာယုံနန်းနှပါးနေနဲ့ရှုတယ်ခန္ဓာငါးပါးနေနဲ့ရှုတယ်အာယနာဇေနှပါးနေနဲ့ရှုတယ်ဒဿရှင်ပါးနေနဲ့ရှုတယ်အပရိဒသမောပါးငါးရက်လေးကိုလက္ခဏာဤတော့နဲ့တင်ပြီးတော့ရှုတယ်ဆိုပြီးတော့ရှုခဲ့တာသမသနာညာပိုင်းအခုအဲ့ဒီသမသနာညာပိုင်းမှာပဲအဲ့လိုမျိုးခန္ဓာငါးပါးယုံနန်းနှပါးနေ သာတရားပြင်ရှုပြီးတဲ့နောက်မှာအတော့၄0ရယ်ရှုွက်ဆိုတာဒီဒါရှုကြရတယ်ရှုပြီးတဲ့အခါကျတော့ယနေ့ရောက်တာတော့ဦးဇင်းတို့ရူပတတ္တကရှုွက်ပေါ့အဲ့တော့ရူပတတ္တကရှုွက်ဆိုတဲ့အခါကျတော့မပြောတာတော့တို့မြို့ရုပ်တရားတွေအခုနှမျိုးသောအချင်းအရာအပြင်ဒါဝိပဒနာရှုအဲ့ရုပ်တရားတက်တက်ပေါ့ရုပ်တရားတွေ အမိရ <im> ာအမကြ aya, um yu, ီးရဲ့ရုပ်တရားမိဒ္ဓမာရှိတဲ့ရုပ um ်တရားဒါလိုမျိုးရှိရတယ်။ဂျီရောအဲ့ဒီမှာရူပတတ္တကရှိွယ်အနေနဲ့ဥစဉ်တို့မတ်မိလွယ်အောင်မော်လီ။အာရနာနိက္ခိမ္ပနတောဝေယောဟောဋ္ဌဒ္ဓဂာမိတောအာရာတောဇာဥဒုတ္တောကမ္မတောဇာဘိစိတ်တော ဓမ္မတာရူပတော်တတ္တဝိထာရိနာဝိပတ္တိဆိုပြီးတော့ဒါအကြေအမြင်ဝိပဒနာရှုမယ်ဆိုရုပ်တရားတွေကိုဒါခုနှစ်မျိုးသောအချင်းအရာအပြင် శు ဘသုံးတတ်လို့ຢ່າနေဒါခုနှစ်မျိုးသောအချင်းအရာအပြင်အဲဒါမှာနံပါတ်1ဖြစ်တဲ့ရှင်ဤအာဒါနနေခေပအဲရှင်ဤပေါ့အဲတော့အာဒါနနေခေပရှင်ဤဘေုံဘဘံဗန္နီလအပြင်ရှုမလဲဆိုတဲ့အံပိုင်းပေါ့အဲတော့အာဒါနနေခေပ အရဏနိခိပရှုနည်းကိုရွှေ့ခြင်းနဲ့တူတော့កောင်းဥစ္စာမပဒံမယုတ်တည်ဉာဏ်တွေကိုတင်းစီဘီဖြစ်နေရမယ်အဲ့ဒီထဲမှာမှာအထူးအချင်းပေါ့ယုတ်တရားတွေကိုဒကာတွေဗတိတံတွေမှာစပီအဲ့ဒီမိမိတွေရောက်ရှိနေတဲ့ဒါပိစ္ဆုတ်ဘံဟောပြီးတော့မရောက်သေးတဲ့အနာကအတူဟိုသုတိစိတ်တိုင်အောင်ပေါ့အဲ့တော့တတဝတ္တုတူတယောက်မိမိသုတိပြတ်ကြွေမဲ့အချိန်ဒီအနာက အင်းမိမိတို့တို့တရားကြီးနေဒီကောင်မကြီးနေယောဂီတရားအရင်းနဲ့အသက်ရှင်နေဖြစ်တော့မိမိသုတိပြကြွေသည်လွန်ရမယ်အချိန်ဒီအနာဂတ်အဲ့လိုဒီဘဝတစ်ချောင်းလုံးမှာရှိတယ်ဗောဇုံတရား၄။အိုးမိဝန်တွင်ပြိတန်တွေမှစပြီးသုတိစိတ်တို့တိုင်အောင်သုတိအထီသုတိတိုင်အောင်တော့အယုတ်တရားတွေအဲ့ယုတ်တရားတွေကိုလက္ခဏာကြီးတုံတယ်တင်ပြီးတော့ရှူရ ဒီညာလေးမှာတကြကြီးတွေဒီမှာဒီရှုွက်ကိုမပြောခင်ဘောအခွေမြတ်မိမိတို့ကရုပ်တည်နံတွေကိုစနစ်တကျမသိသိမယူပွားခဲ့မူတဏီယာပြင်အတိတ်ရုပ်နံတွေကိုမသိသိခဲ့ဘူးအနာဂတ်ရုပ်နံတွေကိုလည်းမသိသိခဲ့ဘူးဆိုဒီဝိပ္ပတနာဘိုင်းရောက်လာတဲ့အခါဒီအာရဏနေခေဘိုင်း ຊຸນິဆိုແລະຊຸຂແກ່ກໍດະກາຈີດະກຸມາຈີຊຸບປစ်နိုင်ပါတော့မຫຼາຊຸບບໍ່ມັນປစ်ໄດ້ບໍ່ເຈົ້າມັນປစ်ໄດ້ເນາະຜູ້ອະເດກໂຄ່ມັນຊຸຂແກ່ຍິນໂຮອະມີວັນດວິນສໍລະດະກາຈີດະກຸມາຈີອະຄຸດີນິຍາກະຍັດປີໂລຈີບໍໂຕດະກາຈີດະກຸມາຍອັນ50ຊີແດລູອັນ60ຊີແດລູອັນ80ຊີແດລູດີນິຍາກະຍັດຈີໂຮດະການະປະຕິຕັນດີສໍລະອະມີວັນນີ້ມາສາພິດຖ້າເບ່ລະ အဲ့တော့ပြိတ္တန်နေစပြီးမီယောနေမှာပြစ်တဲ့ရုပ်တည်ဒီနေရာကကြည်အတိတ်ဖြစ်မလားအဖြစ်ုပ်ပံဖြစ်မလားအတိတ်ပါခင်ဗျာအတိတ်ဖြစ်မှာပဲเนาะအဲ့တော့ကြောက်မလို့အမီဝမ်းတွင်းနေမှာစပြီးဖြစ်တဲ့ပြိတ္တန်နေအခိုင်မှာရုပ်ပေါင်း၃0တဲ့ဒါဟိုဒီကကြီးတွေဒီကကြီးတွေဟိုရုပ်ကံတန်ဘိုင်းကလည်းဟောကဲပြေပျောကဲပြီပြီပေါ့အဲ့တော့ပြိတ္တန်နေစိတ်နေအတူဥပတ်ပြီးတော့ဖြစ်တဲ့အဲ့ကံ masa ရုပ်၃0ရှိတာပေါ့အဲ့ဒီ နောက်ဆုံးဗေဒိရှိုံလည်းကုနာပြောတယ်သုတိပြတ်ချည်တည်လုံးသွားတယ်အတိအဲဒီဘဝတစ်ခုတည်းအတွင်းမှာရှိနေတဲ့ယုတ်တရားတွေအဲဒီယုတ်တရားတွေကိုအကုန်လုံးပေါင်းစုပြီးတော့အဲဒီယုတ်တရားတွေကိုရှုရအောင်အဲရှုတဲ့အခါမှာလည်းကုနာပြောသလိုပေါ့နေစာတစ်ချက်ရှုဒုက္ခတစ်ချက်ရှုအနတ္တတစ်ချက်ရှုအဲ့တော့မိမိကအစဉ်တိုင်းဘယ်ကစားရှုမလဲမိမိရှုချင်တဲ့နေရာကရှုလို့ရတာပေါ့အဲတိုးတိုးတော့ဒီဦးစင်းတို့ ပရိဒန်ဒီမှတိစုတိတိုင်အောင်အတွင်းမှာရှိနေတဲ့ရုပ်တရားတွေတော့ဖြစ်ရမယ်။အဲပရိဒန်ဒီအတွင်းကနေစုတိတိုင်မှာရှိနေတဲ့ရုပ်တရားအလုံးကိုတို့ဒီကကြီးတွေတက္ကမကြီးတွေကအာယုံယူတတ်ရမယ်၊တင်းစည်းတတ်ရမယ်။တင်းတည်ပြီးတော့အဲ့ဒီမှာဇာပြီးတော့လက္ခဏာကြီးသုံးတန်တင်းမယ်။အော်။ဥပန်ပြီးရဲ့အချိန်ကဇာပြီးတော့တင်းလေးမြန်မြန်မယ်သူကပြတ်သွားတယ်။အဲ့ဒါကိုကြည့်ပြီးတော့ဒါ အဲ့ဒီမင်းယဉ်ကြီးဖြစ်ပြီးတော့ပြတ်နေတဲ့တွေ့ကြောင်မမြင်ဘူးအနေအစဒါလိုရှူရဟောနောက်တကတို့ကဲတို့ဖြစ်ချင်းပြေချင်းတန်ချက်တွေနဲ့နေစံနေတဲ့တွေ့ကြောင်ဆင်းရဲတယ်ဒုက္ခလိုဒါလိုတစ်ချက်ရှူဟောနောက်တကကြည့်လိုက်တဲ့ခါခြေခဲခိုင်မှာနေတဲ့ရာအပြင်ဘာမှတည်တတ်မနေဘူးအစိုးရမှုလည်းမရှိဘူးဟိုဒီနေ့ကဟိုဒီနေရာလေးမှာသတိရလို့ပေါ့ဦးဇင်းတို့ဒီလက္ခဏာကြီးတုံတန်တင်နာနဲ့ပတ်တယ်လို့အနာတ္တလက္ခဏာတုံတန်ထဲမှာလို့ပေါ့အဲ့တော့ မမြဲတဲ့အတွက်ကြောင့်အဆင်းရတဲ့ဒုက္ခမမြဲဘူးဆင်းရတဲ့ပေါက်ပြန့်တတ်တဲ့အတွက်ကြောင့်အဲသူ့ကိုအနတ္တလို့တို့လို့တင်တာအဲ့တော့အိဋ္ဌဒုက္ခကတင်ကြတယ်အနတ္တကမတင်ကြတော့မရရင်ဒီအိဋ္ဌဒုက္ခကတစ်ချက်ကိုဥစ္စာမထင်မှပြပြီးတော့မှအနတ္တကိုတင်နေဆိုရတဲ့ဘောဒီမှလဲအဲ့တော့မိမိတို့ကဇာဇာချင်းတော့အိဋ္ဌလက္ခဏာတင်မယ်ဒုက္ခလက္ခဏာတင်မယ်အနတ္တလက္ခဏာတင်မယ်ဒီလိုမျိုးလေးရှုပ်သွားရတယ်တိုးတော့တကယ်ကျုပ်နေပြီဆိုတဲ့အခါကြရင်တော့ ဆိုအောင်တော့လက္ခဏာကြီးသုံးတန်ကိုတင်းပြီးတော့ရှူရတယ်တိုးတော့မိမိကြိုက်နှစ်သက်တဲ့လက္ခဏာပေါ့မိမိအားသန်တဲ့လက္ခဏာပေါ့ဒါကိုတော့ဥပစာပြီးပြီးရှူလို့ရတယ်ဆိုကြပါစို့မိမိကနေကြကိုရှူနေရတာသဘောကျနေရင်အိအနစ်္သကိုရှူနေတာညာနဲ့မှမိုးပြီးတော့တိညာတန်ရှင်းနေရှူလို့အားရတယ်ကျင့်တဲ့ဆိုရင်အနေကြကိုဒီက ારે အချိန်ကြာကြာရှူလို့ရတာပဲတတိုင်းတွင်ပါအဲ့နောက်တစ်တိုင်းပြောင်းလည်းပဲဥပမာဆိုကြပါစို့ဒုက္ခကိုရှူကြည့်ဒုက္ခကိုရှူပြီးလို့ရှိရင်အနစ်္သပြန်ရှူခြင်းရှူတာကိုအားသန်တဲ့ဟာကိုရှူလို့ရတာပဲ တို့ဒုပ္ပနတ်တားလည်းပုံသဏ္ဍာန်ဒူပဲအဲသို့တော်လက္ခဏာဤသုံးဏမူတော့စုံအောင်တင်ရတယ်ဆိုတဲ့သဘောပေါ့ဒါတစ်ချက်ဟောနောက်တကဓာရင်ပြီးဘလားဆိုတော့မပြီးပြန်မူအဲခုနဟိုပရိတန်တွေကနေသုတိဒိုင်အောင်ပေါ့အဲဘဝတစ်ခုအတွင်းမှာရှိနေတဲ့ယုံတရားတွေအဲယုံတရားတွေကိုရှုတဲ့ကာမှာကုအိဇဒ္ဒာကိုရှုရှုပြီးတဲ့ကာဗေဒာကိုလည်းပြောင်းရှုရတယ်အဲတော့အိဇဒ္ဒာကိုလည်းရှုဗေဒာကိုလည်းရှု ဣဇ္ဇဒါကိုလည်းရှုဗေဒါကိုလည်းရှုဒီလိုမျိုးရှုရတယ်အဲ့တော့ဣဇ္ဇဒါဗေဒါတက်လက်စီရှုနေရတယ်ဘယ်မှာရှိတဲ့ယုတ်တရားတွေကိုလဲလို့မြေးတယ်အခါတို့ဒီကအကြည့်တွေကိုမကြည့်ပြီးမှတ်ထားရမှာကဟုတ်ပဋိတန်တွေကနေ සු တ္တိတန်အောင် ਨੇ ဘယ်ကနေဘယ်တန်အောင်ပဋိတန်တွေကနေ සු တ္တိအတိပါဘုရားပဋိတန်တွေက සු တ္တိတန်အောင်အဲ့ဘဝတစ်ခုတည်းမှာအကျုံးဝင်နေတယ်ဘဝတစ်ခုအတွင်းမှာအကျုံးဝင်နေတဲ့ယုတ်တရားတွေပေါ့ အဲယုတ်တရားတွေကိုတကာတရာအေဇဒာကိုယူလိုက်၊မေတ္တာကိုယူလိုက်အဲ့လိုယူရတယ်။ယူတဲ့အခါမှာတော့အဲယောဂီကတကယ်ယူနေပြီဆိုရင်ခုနပြောသလိုပေါ့။မိမိကဇာနေတရတမာရီလက်ကိုကိုတို့တော့သရဝဇန်တော့တင်ပေါက်ပြီဆိုရင်ဒုဇန်မတတိုင်ပြီးတဲ့အခါအဲမိမိအေဇဒာမှာရှိတဲ့ယုတ်တရားတွေဥစ္စာမထင်းသေး။ထင်းသေးတဲ့အခါမှာခုဒီပြစ်ထုတ်ပန်ထိုင်းနေတဲ့အဲယောဂီတရားကတရားနှလုံးသွင်းမယ်ဆိုထိုင်းနေတဲ့အခါရုပ်နံနေထင်းသေးလို့မရအောင်ခုနသုတိ ပဋိသင်နေခုအကြမှာဆိုရဲလို့ကြောင်းအိုးအတိတ်ကိုတာဆူပြီးတော့ပဋိသင်နေခိုင်တိုင်အောင်ယုတ်တရားတွေကိုလည်းတင်းစီတက်ပြီးသားဖြစ်နေရမယ်တင်းနဲ့တင်းစီရမယ်ပို့အိုးနောက်ကမှာလည်းမိမီသုတိပြချွေဒီလိုမဲ့အဲအချိန်တိုင်အောင်တော့ယုတ်တရားတွေရှိအတူယုတ်တရားတွေကိုမိမီကညာတဲ့အစဉ်လျောက်ပြီးတင်းစီထွားมาဖြစ်တယ်အဲပြီးဒီကတင်းစီပြီးပြီဆိုတော့မှာတို့ယုတ်တရားတွေကိုပဲအဲလက္ခဏာကြီးတုံနေတင်းရှုဣဇဒာကုရှုဗေဒာကုရှုဣဇဒာကုရှုဗေဒာကုရှုဒီလိုနဲ့တစ်ခါတစ်ခါရှုလေးရတယ် ဒီဘိုင်းမှာတော့ဦးစင်တို့ဒီသမတနညံပိုင်းကနေပြီးတော့ဟိုပဲဥရိယပြညံတွေကိုကူးတဲ့အပိုင်းမှာကိုကဒီညံတစ်ခုကိုရှုပြီးလို့နောက်ညံတစ်ခုကိုတော့ငါကတော့ရောက်ပြီးသူကပါဆိုသမတနညံကနေဥရိယပြညံရောက်ပြီးဥရိယပြညံကပြီးကညံရောက်ပြီးရောက်ပြီးဆိုခြင်းသည်ဆရာကလည်းတတ်မှတ်ပြီးလို့မရောက် ယုံကြီးကလည်းပဲငါတို့ဒါတို့ပြီးသွားပြီဒီကမရှုတော့ဘူးဘိုးအားစားပြီတော့ရှုတော့မယ်ဒါလိုရှုလို့မရရှုတဲ့အခါမှာဘယ်အစာယူစားစားခြင်းဒီတမတနာညာကနေစားပြီးတော့ပဲငကားတဲ့အနေကြအတုကအတတ်ရှုနေရရှုနေနေတဖြည်းဖြည်းနဲ့ရင်းကျက်သွားတယ်ဝိပဒနာညာကတဖြည်းဖြည်းနဲ့ထက်မြက်လာမှာပဲအဲထက်မြက်လာတဲ့အခါမှာရုပ်တေနန်ကိုပို့ပြီးတော့ခတ်ဆီးခြင်းနဲ့ဖြစ်တာပြတ်တာကိုညာကထဲ့ရင်ထက်သလို့မြင်းလာတာပေါ့အဲအဲ့လုံနဲ့တွားရတယ်ဆိုတာတော့ဒီကကြီးတီတက္ကမကြီးတီဒီနေရာမှာ တခါရက်ဒ right ီနားလည်သွာဖို့လိုတာပေါ့ကောမိတာကဘောဟတကုအတွင်းမှာရှိတဲ့ဟောပရိဒန်တွေကနေပြီးတော့သုတိတန်အောင်ဘောဟတကုအတွင်းမှာရှိတဲ့ရုပ်တရားတွေကိုအိဇတအပေတရှုတယ်။အဲလိုရှုတဲ့နီးကိုတော့ဒါဥစဉ်တော်အာရဏနေခိပယုတ်ရှုနည်းလို့တလူကိုတယ်ဒါရုပ်တရားတွေကိုရှုတာအားနံပါတ်၁ပေါ့အားပြီးတဲ့အခါကျဗာတဲ့တော့ဝေယောဥဒ္ဒတာကာမိတော်ဝေယောဥဒ္ဒတာကာမိတော်တော့ဝေယောဥဒ္ဒင်ကမှာပေါ့ ဝေယောဋ္ဌေင်္ဂမယုတ်ရှု नी ပေါ့အဲ့တော့ဝေယောဋ္ဌေင်္ဂမယုနီမှာတော့တို့တကာကြီးဒီမိုင်းလေးနည်းနည်းလေးတို့ကအရာကျတယ်။အရာကျတယ်ဆိုလာပါကပြောတာလုံးတို့တော့ဝေယောဋ္ဌေင်္ဂမဆိုတာ။အိုးအဲ့ဒါအွယ်ဤအစွမ်းအားဖြင့်ရှုတယ်။အဲ့တော့အွယ်ဒီပိုင်းချာပြီးတော့ရှုရတာပေါ့အွယ်ဤအပိုင်းအွယ်ပေါ့မှဆိုကြပါမယ်ဆိုရင်ဒီအွယ်၅နှစ်နဲ့00အွယ်နှစ်50အွယ်သတိအားဖြင့်အွယ်နဲ့ပိုင်းချာပြီးတော့ရှုရတာသူ့အစဉ်လိုက်ပေါ့ကိုကရောက် ဆိုကြပါသို့ပထမဇေနိယောဂာစာရှင်မေဒုတိယဇေနိယောဂာစာရှင်မေတတိယဇေနိယောဂာစာရှင်မေစသည်အရပြန်တို့ရှုသွားရအောင်အဲ့လိုရှုရမယ်ဆိုလို့ရှင်ဘာလို့ရတော့ဦးဇင်းတို့တတ်မှတ်ချက်ကလေးတကူတော့ယောဂီတယောက်ကကိုဘာကိုတတ်မှတ်ဖို့လိုတာမို့အဲ့တော့တတ်မှတ်မယ်ဆိုကြဆိုဦးဇင်းတို့ညတရားနဲ့တတ်မှန်ရင်လွယ်ရမှာပေါ့လေနော်ဟိုတွေ့ကြတာလွယ်ရမှာပေါ့ညတရားနဲ့တတ်မှတ်လိုက်တယ် နှစ်တရား dance ဆိုကြစို့အဲ့တော့နှစ်တရားနဲ့တတ်မှတ်လိုက်လို့ရှင်ဥဒင်းတို့သုံးပုံပုံမေနှစ်တရားနှစ်တရားကိုသုံးပုံပုံရင်ဒီကကြီးတွေဒီကကြီးတွေတပုံတပုံဘယ်လောက်ရှိ33နှစ်ပါခင်ဗျာ33နှစ်ရေပုံရနော်33နှစ်ကြောကြောမဟုတ်အာ33နှစ်နဲ့ဒီလိုပုံလိုက်အဲ့တော့33နှစ်နဲ့ပုံလိုက်လို့ရှိအာနှစ်တရားသုံးပုံအဲ့တော့ဥဇာဗဒ္ဓမာရှိဦးဆုံး အာ33နှစ်အတွင်းမှာရှိတဲ့ယုံတရားတွေဒါကမိမိကလက္ခဏာကြီးသုံးနေတင်ပြီးတော့ဒါရှုပါသုံးတရတယ်အဲ့တော့ဒီကတိတွေဒီကတိတွေဒါစစချင်းကပြောတဲ့စကလုံးလေးပဲဒီမှာအကျုံးဝင်လာပြန်နေခုဒီကတိတွေဒီကတိတွေအသက်50 60 90အစတိအပြင်ရှိနေတယ်ဘဝတစ်ခုကပရမအပုံပေါ့လीသုံးဘုံဘုံလိုက်တဲ့ကပရမသုံးဘုံ33နှစ်ဆိုဒီကတိတွေဒီကတိတွေပစ္စုပန်တက်တက်မှာရှိနေမလားအတိတ်ပြန်ရောက်သွား အိတ <Workers> ်ပြန်ရောက no. on ်သွ <S <s every, ားပါပါခင်ဗျာအိတ်ကိုပြန်ရောက်သွားတာပဲအဲ့တော့လွန်ခဲ့တဲ့အရလားအသက်60ရှိတဲ့လူကလွန်ခဲ့တဲ့ညပေါင်း30ဝန်းကျင်ခန်းကရုပ်ဒီနန်းနေဟိုးမိမနေငါစားပြီးတော့ညပေါင်း30အတွင်းလောက်ရှိတယ်ရုပ်ဒီကိုဒါရှုပ်ရတာပဲနောက်ပြီးတဲ့အခါကျတော့မှဒုတိယဓပုံပေါ့နိဒုတိယဓပုံကိုခေကြီးမြန်34ပုံပုံညနောက်ဓပုံက33ဆိုတာနှစ်တရား kait တယ်အဲ့တော့ဒုတိယအပုံပြီးတဲ့အခါတတိယအပုံအဲ့လိုမျိုး ဘဝတစ်ခုကိုသုံးဘုံဘုံရှိတယ်အဲ့တော့ဒီကွက်ကိုဒီခြုတ်ကကိုခြုတ်ရင်တော့ယောဂီကတပြေးပြေးကြီးနဲ့အပုံနေကများလာများလာတဲ့ကယောဂီတွေကအဲ့ဒီဘိုင်းလေးခြายရင်တော့သဘောကြအနှိမ့်ခြိုက်တဲ့ယောဂီကအများပါတယ်ဟိုဇိမ်ပြင်းပြင်းလေးခြုတ်ကြတယ်အဲ့တော့ပရမောက္ခသုံးဘဝတစ်ခုကိုသုံးဘုံဘုံဘုံပြီးတော့အဲ့ဒါတဘုံစီတဘုံစီအတွင်းမှာရှိနေတယ်အဲ့ဒါရုပ်တရားတွေကိုလက္ခဏာကြီးတုံးတန်းတင်းပြီးတော့ဝိပဿနာခြုတ် အဲလိုအဲလိုတဘုံကိုလက္ခဏာဤသုံးတန်တင်ဝိပဿနာရှုနေခိုက်ဒီကချင်းဤတေကွန်မကြီးဤအဲဒီသူတော်ကောင်းရဲ့တန်တန်မှာအနေစားလေးယူတယ်။ဒုက္ခလေးယူတယ်။အနတ္တာလေးယူတယ်။အဲဆိုကြတဏမာနဒိဋ္ဌိတွေကလည်းဒုဝိပဿနာရှုပွားနေတဲ့အခိုက်မှာတတင်းကားအပြင်သူကခွာကြနိုင်တယ်ခွာချထနိုင်တယ်။ရတနာမာနဒိဋ္ဌိတွေလည်းမပြစ်တော့ဘူးဝိပဿနာဉာဏ်ဤနဲ့ခွာတာနိုင် အဲဒီဂိုင်ဂလေမာတကကြီးဒီကမာကြီးဉာဏ်ကြီးဝိပဿနာကျွနေတဲ့ယောဂိန္ဒရောကောင်တယောက်အလောင်းမြအေ့ချမ်းလိုက်မြလေဆိုတာတနည်းအားဖြင့်ဝိပဿနာဒုက္ခပေါ့အဲဝိပဿနာဒုက္ခကိုဒါခံစားသုံးဆောင်ခွင့်ရှိမှာအဲဝိပဿနာဒုက္ခသည်အာဒီကကြီးတွေတကမာကြီးတွေလောကိအာကာမဂုံအာယုံဒီတဲ့တော့ဇာပေါင်းများစွာဒါတွေအဲကြောင့်ဒီနေရာလေးမှာပေါ့လေဒီကကြီးတွေတကမာကြီးတွေအဲလိုဝိပဿနာ ဒုက္ခပေါ့အဲဒါလေးတွေရအောင်ကြိုးစားအထုတ်နိုင်ခဲ့ရင်တော့အကောင်းလေးကိုတိသွားတာပေါ့ဘာကိုတိသွားအကောင်းလေးကိုတိတာပါဗျာညီငယ်ရေဒီကမေးရဲ့အဲ့လိုပြောတော့အခုကတည်းကဤရေဒီကမေးရာအကောင်းကိုတိပလာမတိသေးဘူးလားဆိုတော့မတိသေးပါဗျာအဲအဲ့လိုပဲပြောကြရမှာเนาะမတိသေးဘူးဆိုတဲ့အပိုင်းမှာခုနပြောသူတို့ပေါ့ ကိုယ်လိုဇာတော်နမတော်ကြီးဟောတဲ့တရားတော်ကြီးကိုနာပြီးတော့ဝိပဿနာဒုက္ခကြီးဆိုတာအကောင့်နေဝိပဿနာချမ်းသာတို့တော့သိတာပေါ့အဲ့တိလိုလည်းပဲကိုယ်လိုဝိပဿနာလှုပ်ွေးနေရာဘဝတွေဒီခါလဲနာယူပြီးတော့စူးစမ်းနေကြလာတောတော့ကိုယ်ကိုတိုင်းတော့ဒီအပိုင်းကိုမရောက်သေးတဲ့အတွက်ကြောင့်ဇာသမားကြီးပြောလို့တာဝိပဿနာဒုက္ခနေနဲ့အတိနေရပြီမြဲကိုယ်ကိုတိုင်းတော့မသုံးဆောင်မကံစားဘူးသေးဘူးအဲ့တော့အဲ့လိုမျိုးလေးသုံးဆောင်ခံစားဖို့ရင်တကယ်ကို ဝါဒီတစ်ခုကိုမိမိတဒန်းအလိုက်ဆိုကြပါတော့တရားလုံးဘုံပြီးတော့သုံးဘုံဘုံအဲသုံးဘုံဘုံမိတဘုံတဘုံအတွဲမှာရှိတဲ့ယုတ်တရားတွေကိုဒကာရဲလက္ခဏာသုံးနေပြီးတော့ဝိပဿနာရှုအိမ်ဒံအိဝိပဿနာရှုနေခိုင်းမှာသုံးတောင်ကပြောသူတဏ္ဍမဏ္ဍဒိဋ္ဌိကြီးကိုနေတဲ့အတွက်ကြောယောဂီကအိမ်ဒံမှာဒကာရဲဂျိနတ်နှစ်သိပြီးတော့အံပိလိသောမနတ်တာဖြစ်ရတယ်အဲဒကာကြီးဒကာမကြီးအခုလို့나ယူနေတဲ့အခြေအနေမှာမင်းကိုညံမီတရာကို၄နှလုံးသိပြီးတော့ တရားဝမာဇင်လျှောက်နေညာလေးအစဉ်တယောက်ပြီးတော့ဒါထားနိုင်ခဲ့ရင်ကိုပဲအစ်မတန်းထိုးခိုက်ကလေးချင်းမိမိအတွက်ငင်းကြမ်းနေအေဂျင့်နဲ့ဂိုက်တာနေတစ်ခုပြတ်မှာကြက်ထားအဲ့တော့ဒါဘီဘလာဆိုတော့မပီဘူးအဲ့နစ်ပေါင်းတရာကိုသုံးပုံပုံပြီးတော့ယူအဲသုံးပုံပုံယူပြီးတဲ့ကဒုတိယအနေနဲ့တခါ ddot ပြီးတော့ဘယ်နှပုံပုံမလဲဆိုတော့7ပုံပုံပြီးတော့ယူမယ်ဘယ်နှပုံပုံယူ စေပ <isma> ုံပုံ20ဘာပါဗျာ။ဒါနေပန်း100ကိုစေပုံပုံနေပန်း100ကိုစေပုံပုံမိရှုပေါ့။အဲနေပန်း1အနေပန်း100ကိုစေပုံပုံရှုတော့တခါကြည့်တယ်ခမကြီးတွေတဘုံတဘုံကဘယ်လောက်ဖြစ်။10နှစ်ပါဗျာ။တဘုံတဘုံကို10နှစ်။အတော့ဥမာဆိုကြပါစို့ဥသင်းတို့စားပြီးတော့နှစ်ကိုလက်ရှိအနေ90ရှိတဲ့ပုဂ္ဂိုလ်ကပရမအုဆုံး10နှစ်ကိုရှုမယ်။ဟောပရမအုဆုံး10နှစ်ကိုရှုမယ်ဆိုတခါကြည့်တယ်ခမကြီးတွေအဲ့ဒီ10နှစ်ဒီအလွန်ခဲ့တဲ့အတိတ်ပဲ။ နေပေါင်း60ရှိတဲ့ပုံကကသူ့တွေလုံခဲ့တဲ့နေပေါင်း60လောက်က50လောက်ကစသီအပြင်တလုံးပေါ့အဲ့တော့ပထမဇေနိတွင်တကားလေးရှိ့ပထမဇေနိတွင်မှာရှိတဲ့ယုတ်တရားတွေအကုန်လုံးတင်းစီရတယ်ညံမီတလို့ပေါ့အကုန်လုံးတင်းစီရတယ်ဆိုလေအပိုင်းမှာတော့မင်းမိညံမီတလို့ယုတ်တရားတွေအကုန်လုံးတင်းစီအဲ့တင်းသိပြီအဲ့ယုတ်တရားတွေကိုတကားလေးလက္ခဏာကြီးသုံးတဲ့တင်းပြီးတော့အဲ့ဇေနိတွင်မှာရှိတဲ့ပထမဇေနိတွင်မှာရှိတဲ့ယုတ်တရားတွေပေါ့ အဘိဓရေကကြတော့ဒုတိယဇယ်နှစ်မှရှိတဲ့ယုတ်တရားတွေတတိယဇယ်နှစ်မှရှိတဲ့ယုတ်တရားတွေဩဒုတိယဇယ်နှစ်တတိယဇယ်နှစ်လောက်ရောက်သွားလို့ရှိတယ်ခါကြီးတွေကမှကြည့်တယ်အဲ့မှာသွားပြီးတော့ကဟိုပြဉ္ညာကုံသွားတော့အာယုံမယူနဲ့နော်အဲ့ပြဉ္ညာကုံသွားပြီးအာယုံယူရင်တော့လွန်ခဲ့တဲ့တကလဲတတိယဇယ်နှစ်လောက်ဆိုခါကြီးတွေကမှအဲ့အချင်းဟာအာဘာဖြစ်တဲ့အချင်းနော်ဉာဏ်မတမ်းမှနှုတ်ပြပြီးတော့လှမ့်ပါတဲ့အချင်းနော်အဲ့အချင်းကိုသွားပြီးစိတ်ကရောက်ပြန်ရင်တော့ဘာဖြစ်မလို့ပြန်ပြီးတော့သူကဘာဖြစ်မလို့ အာဝိပဿနာကလျော့ကြပါတယ်ဝိပဿနာကလျော့ जा ပြီးတော့အလားလုံခဲ့တဲ့နေပေါင်း30လောက်ပြန်ပြီးစိတ်ကရောက်သွားတတ်တာအဲအဲ့လိုကတော့ဆိုလိုချင်တော့ယောဂီကပြန်ပြီးတော့လာစပြီးတော့เนาะတမာရီဒူတောင်းရုပ်တွေနန်းနေကိုတိမ့်စီတိမ့်စီပြီးတော့တခါပြန်ပြီးတော့အာဝိပဿနာရှုဒီလိုလောက်ရအဲ့တော့ အဲ့လိုနဲ့ပေါ်လာတဲ့တခါလေဇေနိဇေနိစီရှုတော့ဆိုကြပါစို့ပထမဇေနိပြီးတဲ့အခါဒုတိယဇေနိကိုရှုဒုတိယဇေနိပြီးတဲ့အခါတတိယဇေနိကိုကြောင်းရှုပေါ့အဲ့လိုမျိုး ਆ တာတခါလေဇေနိဇေနိအတွင်းမှာရှိနေတဲ့ယုတ်တရားတွေအဲယုတ်တရားတွေကိုတခါလေလက္ခဏာကြီးသုံးနှင်းပြီးတော့ဥပယသနာရှုပွားသုံးသပ်အဲ့လိုဥပယသနာရှုပွားသုံးသပ်နေတဲ့တို့တော်ကောင်တယောက်တန်းတယ်မှာလေအဲ့ဒါ နာမနာဒိဋ္ဌိတွေဒုဝိပ္ပယနာယူပောင်းနေတဲ့အခိုင်မှာဒိနေငါအပြင်အဲဒါဝိပ္ပယနာဉာဏ်ကြီးကပေါ်ချာပြီတော့ဃာဏီမှာပဲအဲဃာဏီတက်ကအိပရမဇေနိပြီတော့ဒုတိယဇေနိဒုတိယဇေနိပြီတော့တတိယဇေနိတတိယဇေနိပြီတော့စတုဒ္ဓဇေနိစတုဒ္ဓဇေနိပြီတော့ပဉ္စမဇေနိသဒ္ဒီယအပြင်ထောက်ချာလာရှိပြီတော့ဒါနှစ်တရားကို၁၀ပုံပုံပြီတော့ယူတယ်။ဟောဒီတဲ့အခါကျတော့တခါဘယ်နှပုံပုံလဲဆိုတော့နှစ်တရားကိုအပေါင်း၂ပုံပြီတော့တခါယူ ਉ ။ အဲ့တော့ဒီစစောကပြောခဲ့သလိုဒီရှုကမှဂျောဂီကသဘောကျတယ်ဆိုတော့ဒီရှုကရောက်သွားဂျောဂီကထိုင်သွားအောင်ထိုင်သွားတယ်ဆိုတော့ဘာပြောရအောင်လို့ဆိုတော့ဒီဝေယောဋ္ဌတ္တဉ္စကမှရှုကရောက်ပြီဆိုလို့ဂျောဂီကအဲ့ဒါကနေအရှုပြီးတော့ရက်တည်းရက်တည်းအားဒါကလေ7ရက်8ရက်9ရက်ရက်30တလတစ်လို့မျိုးတခါလေထိုင်ပြီးတော့ယူနေတော့တာအဲကြောင်ဂျောဂီကလည်းအကမ္မဋ္ဌာန် စုံရတဲ့အခါမှာသူရောက်တဲ့နေရာလေးကိုရှူတော့ကမန်းဆရာကလည်းလိုက်တင်နေအရင်ကြီးတွုံးလို့မရတော့အဲ့နေရာကြတော့ဒီဘိုင်းမှာတော့ခက်ဆိတ်ဆိတ်နေအေးလေးပဲရှူတာအကောင်းဆုံးပဲအဲ့တော့ဇာသမားတွေကလည်းအဲ့ဒီဘိုင်းလေးရောက်လာလို့ချင်းတိတ်မှန်ပြီးတော့အဲ့သူစိတ်အေးတော့ရှိကူလည်းတိတ်မတွုံးဘူးပေါ့အဲ့ယောဂီကလည်းအဲ့ဘိုင်းမှာဇင်းမြီးနေရှူတော့တာအဲ့တော့ဇိုးကြပါဆိုနှစ်တရာကိုပုံနေစေပုံလိုက်မယ်ဆိုတပုံတပုံက၅နေစီပေါ့နော်အဲ့တော့တပုံတပုံက၅နေစီပမာဏ၅နေ အဒူဒီယငါးနေတဒိယငါးနေသလုဒငါးနေပြိစမငါးနေစတိအဖြစ်ငါးနေအတွင်းမှာရှိနေတဲ့ယုတ်တရားအဲ့တော့ဘာဖြစ်လာတော့ဆိုတဲ့အခါကျတော့ရှေးကတော့ဘောကုနာသုံးပုံပုံလိုက်တဲ့အခါနှစ်ပေါင်း33နှစ်လောက်မှာရှိတဲ့ယုတ်တရားတွေကိုခြုံပြီးတော့ရှုပ်နေတာပဲဝိပဿနာရှုပ်တာအဲ့ဒါဒါပဲ YouTube ပဲဒါပဲရှုပ်ရှုပ်ပေါ့အရှုပ်နေတာကနေပြီးတော့ဘောကုနာ၃၀ပုံလောက်ပုံတဲ့အခါကျတော့၃နှစ်အတွင်းဖြစ်သွားတယ်ကိုယ်အပေါင်း၃၀ပုံလိုက်တဲ့အခါကျတော့၅နှစ်အတွင်းဖြစ်သွားတယ် ပြောမယ်ဆိုလို့ချင်းပို့ပြီးတော့စိတ်လာတာပေါ့ဒီဗရမတ္တဒတ်သားဒီပုံမှာလက္ခဏာကြီးတုံနဲ့တင်နာကပို့ပို့စိတ်လာတယ်အဲဒီကနေနောက်ဆုံးမှဘယ်လောက်ထိပုံလိုက်မလဲဆိုတဲ့အခါကျတော့တပြေးပြေးနဲ့တိုးသွားတာပေါ့လေဘုံ20ကနေပြီးတော့25ဘုံ25ဘုံဆိုတော့224ကို25ဘုံဘုံတော့တစ်ဘုံတစ်ဘုံကို6နေစီပေါ့မနနေစီတစ်ဘုံ6နေစီပါဗျာအဲတစ်ဘုံကို6နေစီ6နေစီဒီတိုင်းလေးရှုပ်သွား ရှ S <S <ess> ုသွော်လိုက်အလို့ပေါ့လေးနေပဏမလေးနေဒုတိယလေးနေတတိယလေးနေစတုတ္ထလေးနေပဉ္စမလေးနေသတ္တရာဖြင့်ရှုသွာအရှုသွော်လိုက်လို့တခါလေအာလာ95ဘုံဟိုးအစုံးနဲ့ဒီရပြီရောက်ပြီဆိုရက်ကနောက်တစ်ခါ33ဘုံပုံပဲဟော33ဘုံလောက်ပုံပဲဆိုဒီနေ့တဘုံတဘုံမှာ3နှစ်လောက်ရှိရှိတာပေါ့အာ3နှစ်လောက်ရှိ3နှစ်လောက် ठी ပဏမ3နှစ်မှရှိတဲ့ရုပ်တရားတွေဒုတိယ3နှစ်မှရှိတဲ့ရုပ်တရားတွေတတိယ3နှစ်မှရှိတဲ့ရုပ်တရားတွေသတ္တရာဖြင့်ရှုသွာ အဲကနေပြီးတခါလေ33ဘောင်လေအပုံ90လောက်ပုံမယ်ဆိုတခါကြီးညပေါင်း100ကိုအပုံ90ပုံတော့တဘုံတဘုံမှာဗနဲ့နှစ်ရှိတဘုံနှစ်နှစ်စီပါခင်ဗျာနှစ်နှစ်စီဘောတဘုံကိုနှစ်နှစ်စီဟိုးတခါလေဥဇရာဗတမဇာပြီးတော့ဗတမနှစ်နှစ်ဒုတိယနှစ်နှစ်တတိယနှစ်နှစ်စတုတ္ထနှစ်နှစ်ပြည့်စုံမနှစ်နှစ်သတ္တရာပြည်လားနှစ်နှစ်စီနှစ်နှစ်စီအတွင်းပါရှိတယ်ရုပ်တရားတွေကိုလက္ခဏာ39တင်းပြီးတော့လ శు ဘာ3တပ်ပြီးတော့အဲအဲ့လိုမျိုးနဲ့တခါလေအပုံ90ပြီးပြီဆိုအပုံ100ဘော အပုံ၄ဘုံတော့တဘုံတဘုံမှာဒီကကြိတေကမကြီးနှစ်တရားနဲ့သတ်မှတ်လို့တဘုံတဘုံမှာဘယ်နှနှစ်ရှိတဘုံတစ်နှစ်စီပါခင်ဗျာအပုံကိုတစ်နှစ်စီပဲအာတဘုံကိုတစ်နှစ်စီယူပြီးတော့အဲတဘုံကိုတစ်နှစ်ကနေပြီးတော့နှစ်တရားကိုဒါအပုံတရားပုံယူပြီးတဲ့အခါဒီနှစ်တရားကိုအပုံ၃၀၀ပုံမယ်အပုံဗန်နေရပုံအပုံ၃၀၀ပုံမှာပါခင်ဗျာအပုံ၃၀၀ပုံတဲ့အခါကျတော့ဥစဉ်တော့တစ်နှစ်ကို၃ဘုံနှုံသွားကြတာပေါ့ အဲ့တော့အဲ့တော့တနေ့ကိုသုံးပုံသုံးကြားတဲ့ခါကျဥစဉ်တို့ဥဒုသုံးမှန်း꿰လိုက်လို့ရှိရင်တဥဒုစီတဥဒုစီပေါ့နော်အဲ့တော့ဆိုကြပါစို့ပထမတဥဒုအဒုတိယတဥဒုအဲ့ဆိုကြပါစို့မိမိကပရမအုမေမောကသာနွေရသာမြေသူနွေဥဒုအတွင်မှရှိတဲ့ပေါ့လေလာတာမှရှိတဲ့ရုပ်တရားဒီအဲ့ပြီးတဲ့ကဒုတိယနွေမိုးမောဥဒုမှရှိနေတဲ့ရုပ်တရားဒီပေါ့အဲ့ပြီးတဲ့ကနွေမိုးဆောင်တတိယဥဒုဖြစ်တဲ့ဆောင်းမှရှိတဲ့ရုပ်တရားဒီပေါ့ စသည်အပြင်တဥ္တုစီတဥ္တုစီဟာရှုသွား။အပ္ပထမတရွဲဖြစ်တဲ့နှွေမိုးဆောင်ဥရုသုံးပါပြီးနောက်တခါဒုတိယနေမကြီးတဲ့နှွေမိုးဆောင်တတိယနေမကြီးတဲ့နှွေမိုးဆောင်စတုတ္ထနေမကြီးတဲ့နှွေမိုးဆောင်ပဉ္စမကြီးပဉ္စမနေမကြီးတဲ့ပဉ္စမမြောက်နေမကြီးတဲ့နှွေမိုးဆောင်ဆိုပြီးအဲတဥ္တုတဥ္တုအတွင်းမှာရှိနေတယ်။ဟာယုတ်တရားတွေကိုဝိပဿနာရှုသွား။ဒီကကြီးဒီကမကြီးဖြည်းဖြည်းချင်းလိုက်သွားနော်။အဲ့တော့တဥ္တုတဥ္တုဆိုတဲ့အခါကျတော့ တခါလေးဒီညမှာကြောက်မလို <Homer throat> ့ယောဂီကတခါလေးမှာအသက်ရွယ်ကြီးတဲ့လူများဆိုလို့ရှိရင်မျက်စီလဲလွား။မျက်စီလဲသွားလာဆိုတော့ပထမဥဆုံးနှစ်ပေါ်ဆိုကြပါစို့အသက်50ရှိနေတဲ့လူတစ်ယောက်ဆိုကြစို့အသက်50ရှိတဲ့လူတစ်ယောက်ကဟိုးပထမဥဆုံးနှစ်ကိုသွား။တစ်နှစ်အတွင်းပေါ့။အင်မတန်ငယ်ရွယ်တဲ့အချိန်မှာအဲ့ဒီတစ်နှစ်အတွင်းမှာအဲ့ဒီတစ်နှစ်ကိုဘယ်နာပုံပုံလဲဆိုတော့ဥတုသုံမနဲ့ပိုင်းချလိုက်။ဥတုသုံမနဲ့ပိုင်းချရင်ပထမဥတုမှာရှိတဲ့ရုပ်တရားတွေ အဲကြောင့်အိဗရမဥဒ္ဓမရှိတဲ့ယုတ်တရားတွေကိုတခါတည်းအာယုံယူပြီးတော့ထိုယုတ်တရားတွေဤခနာမဲ့တည်းတည်းတည်းနဲ့ပြစ်ပြီးတော့ပြက်နေနေခနာချင်းပြစ်ပြီးခနာချင်းပြက်နေတယ်အဲကြောင့်မလို့တာမမြဲဘူးအနေ့စအပြည့်ချင်းမြန်ချင်းတန်ချက်ပြည့်နေစေနေတယ်နေစေမှုကြောင့်ဇင်းရယ်ဒုက္ခအခြေငယ်ခိုင်မာနေတာရပြင်တိဒတ်မနေဘူးအစိုးမရဘူးဟာလားအနတ္တဒါလူอยู่ဒါဗရမတ္တဥဒ္ဓ အပ္ပမတတ္ထုပြီးရင်ဒုတိယတ္ထုပေါ့ဒုတိယတ္ထုအဲ့တော့ကိုကပဲကစားမလားမိုးကစားမလားနှွေးကစားမလားစောင်းကစားမလားဒါမိမိကြိုက်နေတဲ့နေရာကဆက်လို့ရတာပေါ့အဲ့တော့ပထမတ္ထုပြီးရင်ဒုတိယတ္ထုအဲ့ဒုတိယတ္ထုတွေမှာရှိတဲ့ယုတ်တရားတွေကိုလည်းစောစောကပြောတဲ့အတိုင်းအာသာတ္တရေအနေစာဒုက္ခအနတ္တာမမြဲဘူးအနေစာဇင်ရေဒုက္ခအကြေခိုင်းမှနိဒါန်းဖြင့်ဒီတန်မနည်းဘူးအစိုးမရဘူးအနတ္တာ အပိရကတတိယတဝုဒူမြောက်ရှုအဲ့လိုယူလိုက်တာပထမတနှစ်ပြီးပြီဆိုဒုတိယတနှစ်ဒုတိယတနှစ်မှလည်းပဲကုတုသုံးပါနဲ့ခွဲရှုတတိယတနှစ်မှလည်းဥတုသုံးပါနဲ့ခွဲရှုအဲ့လိုရှုလိုက်လို့ရှိရင်နှစ်ပေါင်း100ကိုအပုံပုံလိုက်တာအပုံပေါင်း300ရရတယ်တဲ့အပုံပေါင်း300ရအပုံပေါင်း300ရပါတယ်ခင်ဗျာတနည်းအားဖြင့်နှစ်တရာကိုအပုံပေါင်း300ပုံပြီးတော့ရှုရှုပြီးတဲ့အခါကျတော့တဆင့်တက်ပြီးတော့အဲ့ဒါကိုခောက်ချိုးသွားပေါ့ ขาวจุนตอนแรกก็เจอแล้วอบงบ้อง600ป่องพี่ดออยู่มั้ยบ้องบ้องบล็อกป่องอยู่อบอบ้อง600ป่องมาครับพี่อ่ะเนี่ยเนี่ยก็อบงบ้อง600ป่องเลยสุดแล้วตะบงตะบงก็9ลาซีป่องตะบงตะบงก็บล็อกซีตะบงก็9ลาซีใช่ป่ะครับ9ลาซีใช่เออซอๆก็อบง300ป่องน้งก็แต่22ซีสุดแล้วค่อยจะ22มา4ลาใช่ดาวกูก็ขาวจุนแต่ดออบง600ป่องไล่แต่คามา အတ္တုတို့ကိုထပ်ပြီးတော့ခောက်ချိုးလေးချိုးလိုက်ရမှဖြစ်တဲ့အတွက်ကြောင့်နှလားစီပေါ့တ္တုတို့ကိုလေးလားစီတော့နှလားစီပေါ့အဲ့တော့ပမာဏနှလားအိုးစဖြစ်တဲ့အခါစပြီးတော့ပမာဏနှလားအဲ့တော့ပမာဏတစ်နှစ်တွင်းမှာယဉ်တုံးကိုကမျက်စီမလဲခြင်းပမာဏတစ်နှစ်ပေါ့အိုးအစားအုဆုံးဖြစ်တဲ့ပမာဏတစ်နှစ်တွင်းမှာရှိတဲ့ပမာဏဥဆုံးနှလားဒုတိယနှလားတတိယနှလားစရုဒ္ဓနှလားပြေဇမနှလားစတ္တမနှလားဆိုတော့ဒီလိုပုံလိုက်တော့တစ်နှစ်မှာဘယ်နှပုံဖြစ်သွား6ပုံတစ်နှစ်မှာဘယ်နှပုံတစ်နှစ်မှာ6ပုံပါခင်ဗျာ အဲတော့နှစ်ပေါင်းတရားဆိုတော့အပုံ600မှာအဲလိုယူရတဲ့အခါမှလည်းဒါဈေးရည်လက်ရှင်ရောဂီကတော့ယူရလားဒါပေမဲ့ဒီအပိုင်းမှာတကယ်ကြီးေကမေတရားနာနေတဲ့အချိန်မှာတော့အပြင်းအထန်အောင့်ကျင်ကောင်းပါနော်အဲဒါပေမဲ့ယူနေတဲ့ယောဂီကတော့အဲ့ဒါကြတော့သိပ်ပြီးတော့နဘောင်းကြောင်းသွားတယ်အဲမျက်စိတော့မလျောင်းလည်းပဲစင်သာရတာပေါ့နော်သတိထားရတာပေါ့မျက်စိတော့လဲမသွားစေနဲ့အဲတော့ပရမတစ်နှစ်အတွင်းမှာရှိတဲ့ပရမ7လတရား7လတတိယ7လသတုဒ္ဓ7လပြင်စမ7လစတ္တမ7လဒါဆိုဒနစ်ပြေပြီ အာဒုတိယတနည်းအတွင်းကိုလဲတခါထပ်ပြီတော့ပထမနလှဒုတိယနလှတတိယနလှစတုတ္ထအဲ့လိုတော့បိုင်းရတယ်အနှစ်လိုက်ကိုဒါပထမတနည်းအတွင်းမှာရှိတယ်ပထမနလှဒုတိယနလှတတိယနလှစတုတ္ထနလှပဉ္စမနလှဆဋ္ဌမနလှသတ္တီယမြင်တလို့បိုင်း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 ပြီးတော့បုံបုံပြီးឈឺတော့ឈឺတော့တဲ့အခါမှာလဲပဲဒီနေရာမှာယောဂီကញံကပူပြီးတော့ក ዛ ရတယ်ဒါចောင်းមិនလို့ဒါကတော့ឧទិនတို့លុမ္မာတတ္တកရှင်နီအရူမ္မာတတ္တកရှင်နီဒੋលីတွေရှင်គុត្តិဆိုរါကဝိပត្តနာញံនេះကိုထက်တယ်ထက်အောင်လောက်ထားပဲအာပူပူပြီးတော့ឧទិនတို့ มาสู่จะပါซ <Ch esse. S 2> <Okay. S 1> ို့ဓားတခုကိုထက်မြက်ခြင်းထက်ကထက်ကသွေးနေရတယ်လို့ပဲဒီวิปัตตနာအချင်းများတွေเนပေါ့နော်အာဒါဇက်กาဇက်กาညံကိုထက်အောင်သွေးနေတာပဲအဲ့တော့ဆိုကြပါစို့ယောဂီကတော့ဒီကာလတခုကိုလေမလွတ်တန်းကြည့်ရတယ်အဲ့ဒီကာလတခုတွင်မှရှိနေတယ်ကိုသတ်မှတ်ထားတယ်အာကာလတခုတွင်မှရှိနေတယ်ရုဒ္ဓရာထွေကိုလည်းပဲမလွတ်တန်းသူကလက္ခဏာကြီးတုံတယ်နေရတယ်အဲအဲ့လိုမျိုးလေးတကားတဲ့တော့ချောက်ကြည့်တင်းနေရတယ် အပိတဲ့ခါကြတော့နောက်တစ်ကြဲသွားနောက်တစ်ကြဲသွားတဲ့ခါကြတော့အပုံ600မိတဲ့ခါကြတော့ဦးစင်းတို့6ကိုအကနာဇတ်တဲ့မောင်နော်အဲ့ခါကြတော့အပုံဦးစင်းတို့ခက်လလနေပြောလို့ခြင်းအပုံနှစ်ပေါင်း1000 400လောက်ပုံလိုက်မိနှစ်ပေါင်း1000တရာကိုအပုံဘောင်းဘလောက်ပုံလိုက်1400ပုံမှာလေနော်အပုံဘောင်းဘလောက်တဲ့တော့ ဘ really hm ုံမောင <isions> ် dunno, း2000တေ uh, ာင်းတိရလာတယ်အဲ့တော့ဘုံမောင်းอืมအဲ့တော့ဘုံမောင်း2400ပုံမယ်ဆိုလို့ရှိရင်ဒီကကြီးတွေဒီကမကြီးတွေတဘုံတဘုံကိုတပတ်ခါစီရရတယ်9ရက်တပတ်ခါပေါ့နော်အဲတဘုံတဘုံကို9ရက်တပတ်ခါစီရရတယ်အဲ့တော့ဆိုကြပါစို့တိတ်ပြီးတော့စိတ်သွားပြီပမာဏတစ်နှစ်အတွင်းမှာပဲဦးဇင်းတို့ကတို့ဒီကကြီးတွေဒီကမကြီးတွေ17လအရှိရအဲ့တပတ်ခါစီတပတ်ခါစီရှိတော့ပမာဏတစ်နှစ်အတွင်းမှာပဲဦးဇင်းတို့က24ပဲခါဘယ်လောက်တွေတော့ ပါမတ်တနမ24ပက္ခရှိပါတယ်ခင်ဗျာအဲ့တော့ပရမတ်တတွင်ပရမတ်တနှစ်အတွင်းမှာရှိတဲ့24ဘက်ခအဲ24ဘက်ခမှာလဲကိုယ်ကတခါလေအကွက်ကလေးစီသုံးပရမတ်တစ်ဘက်ခမှာရှိတဲ့ယုတ်တရားအဲ့တို့ယုတ်တရားတွေကိုနေစာဒုက္ခအနတ္တလက္ခဏာဤသုံးနှင်းရှုဒုတိယတစ်ဘက်ခမှာရှိတဲ့ယုတ်တရားတွေကိုနေစာဒုက္ခအနတ္တလက္ခဏာဤသုံးနှင်းအမိအောင်နဲ့ရှုရတယ်ဟာပြည့်တဲ့ခါတတိယတစ်ဘက်ခစတုတ္ထတစ်ဘက်ခပဉ္စမတစ်ဘက်ခသာတိအပြင်တစ်နှစ်မှာအရာ24ဘက်ခပြည့်အောင်ရှုချ အဲပြီးလို့ချင်းဒုတိယတနင်္လာမရှိတဲ့94ဘက်ကတတိယတနင်္လာမရှိတဲ့94ဘက်ကစတုတ္ထတနင်္လာမရှိတဲ့94ဘက်ကပဉ္စမတနင်္လာမရှိတဲ့94ဘက်ကအဲတစ်ဘက်ကတစ်ဘက်ကအတွင်းမရှိတဲ့ရုပ်တရားတွေကိုညံနေလဲမြီအောင်တင်းစီရတယ်ဆိုကမထမ်းမဖြစ်အောင်ပေါ့အဲ့တော့ညံနေမြီအောင်တင်းစီပြီးပြီးတော့အဲ့ဒီတစ်ဘက်ကအတွင်းမရှိတဲ့ရုပ်တရားကိုတကရဲကကိုကညံနေကြည်နေလိုက်ကြည်နေလိုက်လို့ချင်းအဲ့ဒီတစ်ဘက်ကအတွင်းမရှိဖြစ်သွားတဲ့ရုပ်တရားတွေဒီအဲ့ဒီတစ်ဘက်ကအတွင်းမှာပဲသူက ဖြစ်ပြီးတာနဲ့ဖြစ်ပြီးတာနဲ့ဖြစ်ပြီးတာနဲ့ဒါကြောင့်မလို့အနေအဆမမြဲဘူး။ဒါဖြစ်ခြင်းပြခြင်းတမ်းချင်းဖြစ်နေခြင်းတွေသူ့လိုကြောင့်စဉ်ရတဲ့ဒုက္ခ။အခြင်းကဲအက္ခိုင်မနစ်တဲ့ရာဖြစ်တီတတ်မနေဘူးအဆူမရဘူးတို့အတွက်ကြောင့်အနတ္တာဆိုပြီးလက္ခဏာကြီးသုံးတန်အတင်းပြီးရွှေ့ရတယ်။အဲ့လိုရွှေ့သွားလိုက်တာဒါတပတ်ကစီတပတ်ခါစီနှစ်ပေါင်းတရားကိုရွှေ့လိုက်တော့အပေါင်းပေါင်းဘယ်လောက်ရရသွားလုံးဆိုတော့2000နဲ့400အပေါင်းပေါင်းဘယ်လောက်ရအပေါင်းပေါင်း2400ရပါတယ်ခင်ဗျာ။ and ဘုံပေါင်း2000လေးရာရတယ်ဒါတပတ်ခါទីရှူတယ်အဲ့လိုねတခါကြီးတွေတခါကြီးတွေဘာလို့မလုပ်လို့ဆိုတော့တပြေးပြေးချင်းအောင်ရှူသွာလိုက်ပြီတော့နောက်ဆုံးမှာဗာပြစ်လာလုံဆိုတဲ့အခါကြတော့ဦးစင်းတို့အာနေ့ညညခွဲပြီးတော့ရှူပေါ့တနစ်တာပေါ့24နာရဦးစင်းတို့တတ်မှတ်ပြီးတော့ရှူတယ်ဆိုတော့အဲ့တနစ်တာအတွင်းမှာဘာလို့အတုံးဆိုတဲ့အခါကြတော့အနေ့ပိုင်းညဉ့်နံတွေကိုရှူညပိုင်းညဉ့်နံတွေကိုရှူအဲ့လိုပေါ့နေ့တစ်ပုံညတစ်ပုံပုံပြီးတော့ရှူတယ် အဲ့ကကြတော့ဒီကအကြီးကြီးဒီအပုံရည်တွဲနေကြတော့အများကြီးဖြစ်သွားပြီအဲ့တနစ်ပေါင်း936ရှိတယ်ဆိုလို့ရှိရင်360ကိုအဲ့နေ့ညအခွဲယူရတဲ့အခါကြတော့အဲ့မာရင်ပေါင်း360ဆိုတော့အ600 920ဖြစ်သွားတယ်เนาะဒါတနစ်တားမှာ920အဲ့တော့920ကိုဒီကကြီးဒီကကြီးဒီအပုံပေါင်း1000ပုံထားတဲ့အခါလဲ920ကို1000နဲ့မြောက်ပြီးတော့ဟုတ်လားအဲ့ကကြတော့ဘယ်လောက်ဖြစ်သွားလဲ 9000 1000ပါဗျာ9000 1000ဖြစ်သွားတယ်เนาะအဲ့တော့တိတ်ပြီးတော့ဒီကြောင့်မလို့ပြောနေတာကစပြီးတော့ယူတွေကဒီကကြီးဒီကမကြီးဒီယူွက်ကိုယူပြီးဆိုရင်တရားနာနေရတဲ့အချိန်မှာတော့အပေါင်းလင်းကများတော့လိုက်ပြီးတော့တွေ့နေကြရင်တော့လည်းနည်းနည်းစိတ်ထဲမှာမဟုတ်စိတ်ဝင်စားဖို့ကောင်းလေဒီတိုင်းတိုင်းနေရင်တော့လေသူကနောက်တောင်းနေလို့ရှင်တော့ဒီကကြီးဒီကမကြီးကြီးငောင်းလည်းကြီးငောင်းမှာဒါပေမဲ့ယူနေရတဲ့ယောဂီမှာကျတော့အဲ့ဒါကအင်မန်ဂျင်းနေစရာကောင်းလာဗာနဲ့ပမာလူတွုံးဆိုတော့ဒီကကြီးဒီကမကြီးတွေဟုတ် ဟိုဇာရီတကကြီးအတ္တမိုက်တီငေရေစင်ကဒိနေတဲ့အခါအတန်းထဲမှာပေါ့ခက်တဲ့အမသင်ချာတို့လုံဘာသာရရမျိုးပေါ့နော်အဲတော့ကချစ်ကလည်းဘာသာရရမျိုးတွေကိုဒိနေတဲ့အခါကိုကညံမီးနေတယ်လိုက်ငိုင်နေတယ်ဆိုရင်တော့ဘာဖြစ်မလို့အဲ့ဒီဘာသာရရကအိမ်တန်ပြောစရာကောင်းတာဟိုကလေးတွေလိုပြောကြမယ်ဆိုဘာမှဉာဏ်နဲ့ဟိုဘာသာရရတွေလိုဟာပုံနေလည်းမရှိဘူးအယုတ်တွေလည်းမမြင်ရဘူးဒါပေမဲ့သူကဘာဖြစ်လို့ဆိုတော့ဒီအမှန်တည်းမှာကိုကစိတ်ကတကလည်းဇင်လိုက်နေတဲ့အခါကျတော့ညံကမီးနေလို့ရှင်ပြောစရာကောင်းတယ် ညာကမမိပြန်ရင်တော့အဲ့လာပါလို့ရတယ်ဆိုတော့နည်းနည်းလေးတော့သူကညင်းငွေတာပေါ့နော်အဲညင်းငွေရတယ်အဲ့ဝိပဿနာယူတဲ့အခါကျရင်တော့ယောဂီကကုဏညာအစိမီးသောတဲ့အတွောင်းသူကသူယူခွနဲ့သူလက်ပတ်လေးနေတာပေါ့ယူခွနဲ့လက်ပတ်လေးနေတဲ့အခါကျတော့အဲ့လာတကွဲပြီးတကွဲရတာအဲ့တနေ့ကိုအဟနေညာခွဲယူနေတဘုံယူညာတဘုံယူဩတရိယတနေ့နေတဘုံယူညာတဘုံယူတရိယတနေ့နေတဘုံယူညာတဘုံယူဒါကြတဲ့ယူခွက်ကလည်းစေးနေတော့ဒါကြတဲ့ယူခွက်ကလည်းလက်ပတ်လေးလက်ပတ်လေးနေတဲ့အခါ အဲ့ဒီတွင်မှာခုနကပြောသလိုအာကိလေသာတွေကလဲဝိပဿနာဉာဏ်တွေကတခါလဲဝိပဿနာကုစုသောတွေကဖယ်ရှားတာလဲအတွဲကြောင့်ကိလေသာကတွေမဝင်မဝင်လဲကတော့ယောဂိကတခါလဲစိတ်အစဉ်မှာကြီးပြီးတော့အာ శు ဘသုံးတယ်အဲဒါကြောင့်မလို့ဒီလိုမျိုးရှိွက်ကိုရောက်လာလို့ယောဂိသူတော်ကောင်းတွေကတခါလဲအာကိုရော့စိတ်ကိုကြီးပြီးတော့ဒါလိုနေတာအာသူကကိလေသာခိုဝင်ကိုသွားအင်မတန်ကိုနှဲသွားတာပေါ့ကိလေသာခိုဝင်မရှိတော့နေ

တရားတွေကိုပေါ့လေ။တနေ့ဒါကိုနှစ်ဘုံနှိတဘုံညတဘုံပုံဘုံပြည့်ရွှပြီတဲ့ခါနောက်တစ်ဆင့်တက်ပြီတဲ့ခါကျတော့တနေ့ဒါကိုသုံးဘုံပုံတနေ့ဒါကိုသုံးဘုံပုံပြီးတော့အဲနန်းနဲ့နှိညပေါ့နော်နန်းနဲ့နှိညဆိုပြီးဒီလိုတခါရှုအဲတော့တနေ့ဒါကိုသုံးဘုံပုံပြီးတော့ရှုအဲတနေ့ဒါကိုသုံးဘုံပုံပြီးရှုတဲ့အချိန်ကနေနောက်တစ်ဆင့်တက်ပြီတဲ့ခါကျတော့တနေ့ဒါကိုဘာလို့အားလုံးဆိုတဲ့ခါကျတော့အဲညကိုပဲတခါထပ်ပြီးတော့သုံးဘုံပုံပြီးတော့အားလား ညဥယံအတန်းကောင်းရန်မိုးတော်ရန်ဆိုပြီးတော့ဒီလိုသုံးပုံပုံရှိုအဲ့လိုရှိုတော့သိမ့်ပြီးတော့ရှုွက်ကစိတ်သွားတယ်သိမ့်ပြီးရှုွက်ကရမ်းစိတ်တယ်စိတ်ပြီးတော့နောက်ဆုံးမှအိကနေပြီးတော့ဟောစင်းတို့ဘလောက်ဒီဆက်ရှုရမလဲဆိုတဲ့အခါဟောဦးစင်းတို့တမ္ပစင်ပေါ့တမ္ပစင်ညာရှုွက်လိုခေါ်တယ်မဟာတတိပဒနာတော့မှာလာတယ် ကေဇံတော်ဝါကေဇံမီတီပါဇာနာတိထိတော်ဝါထိတော်မီတီပါဇာနာတိနိသိဉ္ရောဝါနိသိဉ္ရောမီတီပါဇာနာတိဆိုတဲ့အတိုင်းအသွားရင်သွားတဲ့အခိုင်မှာဖြစ်နေတဲ့ရုပ်တရားထိုင်ရင်ထိုင်တဲ့အခိုင်မှာဖြစ်နေတဲ့ရုပ်တရားယက်ရင်ယက်တဲ့အခိုင်မှာဖြစ်နေတဲ့ရုပ်တရားလျောင်းစက်နေလိုခြင်းလျောင်းစက်နေတဲ့အခိုင်မှာဖြစ်နေတဲ့ရုပ်တရားအဲလိုမျိုးခက်စိတ်စိတ်ကလေးအာရာရိယဘုဒ္တတိုင်းအရိယဘုဒ္တတိုင်းရိယဘုဒ္တတိုင်းမှာရှိတဲ့ရုပ်တရားတွေကိုရှုသွ အဲ့တော့တကားကြည့်၏တကားမကြီး၏ဒီနေ့မှာဟိုးမှာသတိပြန်နာတုံမလာတဲ့အတ္တမဉ္စရှုွက်ဆိုတာဒီအပိုင်းကြတော့သိပ်ပြီးတော့သူကအသက်ဝင်လာတယ်။အဲ့ဒီအပိုင်းမှာသူကအစ်ဖြစ်နေတဲ့မြတကားရဲ့အရာရိယပုံတိုင်းရိယပုံတိုင်းမှာရှိတယ်။အဲ့ရုပ်တရားတွေကိုလက္ခဏာကြီးသုံးတယ်။တင်ပြီးတော့ရှုနေတော့အဲ့ဒီမှာသွားရင်သွားတဲ့အခါထိုင်ရင်ထိုင်တဲ့အခါယက်ခြင်းယက်တဲ့အခါလျောင်းစက်ရင်လျောင်းစက်တဲ့အခါမှာဖြစ်နေတဲ့ရုပ်တရားတွေရှု။ဘာဖြစ်လဲငါじゃဘာလို့မလို့ဦးဇင်းတို့ဟိုးမှာမာတိပြနာတုံမှာ ဘာဘာလုံးဆိုတဲ့အခါကြတော့ဦးသိတို့အဘိကံနေဘရိကံနေတမ္မသနာဂ ारी ဟောတီးအော်အဘိကံနေဘရိကံနေရှေ့တိုးတဲ့ရင်အာရှေ့ကိုသွားတယ်ပေါ့ရှေ့ကိုတဲ့ရင်ရှေ့ကိုတက်တဲ့အတန်းနောက်ကိုစုပ်ရင်နောက်ကိုစုပ်တဲ့အတန်းပေါ့အဲ့လိုမျိုးရှေ့သွားတဲ့အခါနောက်သွားတဲ့အဘိကံနေဘရိကံနေပြည့်တဲ့အခါကြတော့အလောကိဒီဝီလောကိဒီတက်တက်ကြည့်တဲ့အခါဆောင်းကဲကြည့်တဲ့အခါအဲ့အခိုက်ကလေးအခိုက်တန်လေးပေါ့အင်မတန်တိုး down နေတဲ့အခိုက်တန်လေးတွေပေါ့ အဲ့တော့ down နဲ့ခိုက်တန်လေးခိုက်တန်လေးထမာပြစ်သွားလေရုပ်တရားတွေကိုမိမိကလိုက်ပြီးလက္ခဏာကြီးတောင်းနိုင်တင်ရှုရတယ်အဲ့တော့အဲ့လိုမျိုးနဲ့ယူလိုက်တာနောက်ဆုံးမှအဲ့ဒါအရိယာပုတ်တွေလေးပဲတခါတည်းအရိယာပုတ်တန်အရိယာပုံတိုင်မှာခက်ဆိတ်ဆိတ်နဲ့တောက်လျှောက်တောင်းရှုသွားပြီတော့နောက်ဆုံးဘလောက်တွေတက်ပြီတော့ရှုမလဲဆိုတော့ဒီနေရာမှာဦးစင်းတို့ဒါကလာမြန်းကဘာပြောတယ်အောင်ဆိုတော့ဟိုးကနသွားတဲ့အခိုက်ကလေးပေါ့တချဲ့တခါကြီးကြီးစင်နာကြီးအာယုံလေးယူပြီတော့ကြီးပေါ့ အဲတော့သွားတဲ့ guide ခလေးမှာဆိုလို့ချင်းဥသိန်းတို့သွားတယ်ဆိုရင်တော့စစချင်းရှူရင်တော့သွားတဲ့အခိုင်မှာဖြစ်တဲ့ရုပ်တရားသွားတဲ့ခိုင်မှာဖြစ်တဲ့ရုပ်တရားလေးကိုရှူ။အဲဒါကနေတစင်းတက်ပြီးတော့စိတ်လိုက်တော်မယ်ဆိုလို့ချင်းသွားတယ်ဆိုကြတော့သွားတဲ့ခိုင်မှာဥသိန်းတို့ဒီခြေတလန့်ကို6ချမ်းခွန့်ပြီးတော့တလူရှူရတယ်။အဲတော့ခြေတလန့်ကို6ချမ်းခွန့်ပြီးတော့ဘယ်လိုရှုမလို့ဘယ်လိုရှုမလို့ဆိုတော့ဥမာဆိုကြပါဘူးဥသိန်းတို့နောက်တစ်ခုလမ်းမယ်ဆိုလို့ချင်းဒီခါကြီးတွေတော့ဒါရာဖို့ဦးသားဖြစ်နေ။တို့တော့တကယ်ရှုရင်တော့နည်းနည်းလေးတတိထားရတယ်။အဲဒါပါလဲဆိုတော့ จั่วซองหลวยหลွတ်ฉะผีบ่ดา6เจจั่วเมซองเมหลวยเมหลွတ်เมฉะเมผีเมอဲรอกုံมองฉีตะลั้นมาบะเน็จ้อุซินโนป้ายฉะหลุย่าดงซอดา6เจบะเน็จ้เดโจตะลั้นมา6เจบาเปียจีตะจังฉีตะลั้นมา6เจရှိတယ်อဲรจีตะลั้นมา6เจဘယ်လိုညှုတ်မလဲဆိုတဲ့ခါကြဥမဆိုကြပါဆိုอุซินโนပထမဦးဆုံးဒီฉีตะลั้นလั้นတော့မယ်ဆိုရင် ရှင်းချောင်းချပီတာနဲ့နောက်ချောင်းကရှိကိုလန်းမှာပဲရှင်းချောင်းကနောက်ကိုလန်းမယ်ဆိုတဲ့အခါကျတော့ဘာလို့ဆိုတော့အရင်ဆုံးဘာလို့ကြွလိုက်ရတယ်ဘာလို့ရတော့အရင်ဆုံးကြွရပါတယ်ခင်ဗျအဲအဲကလည်းရှင်းနေကြွပြီတဲ့အခါကျတော့စောင်းစောင်းဆိုတာဘာကိုပြောတာလဲလို့မိတဲ့အခါကျတော့စောင်းဆိုတာကွန်ဆိုကြမှာဆိုနောက်ချောင်းကိုကြွလိုက်တယ်ကြွပြီရှိကိုတလန်းလန်းမှာဖြစ်တဲ့အတွက်ရှင်းချောင်းနဲ့တန်းသူဖြစ်အောင်စောင်းလိုက်တယ်ဒါကတော့စောင်းလို့ခေါ်တယ်အဲ့တော့ဆိုကြမှာဆိုအင်းတို့ချောင်းနှစ်ဖက်ရှိနေတယ်ပေါ့ ပထမဆုံးဇောင်းအနေခြေလန်လန်ပြီးဒီခြေလန်ပြီးနောက်ခြေလန်ကလှမ်းတော့မယ်ဆိုအရင်ဆုံး봐လို့ရတော့ကြွာတယ်။ကြွာပြီးတော့ဆောင်းဆိုတဲ့အချိန်မှာဆောင်းလိုက်တဲ့အခါမှာဒီပထမခြေလန်နဲ့ဘာဖြစ်သွားတော့ဒန်းတူဖြစ်သွားတယ်။အဲ့ဒီထီကို봐လိုက်တော့ဆောင်းနေ။ဆောင်းပြီးတော့လွှဲနေဆိုတော့သူကဒီမာရင်တက်ပြီးခြေထောက်ကိုချလိုက်ခြင်းဦးသိတော့ရှေ့ကိုခြေလန်မရောက်တော့ဘူး။ရောက်ကျင်တော့봐လို့တော့ခြေကိုတစ်ခါလှမ်းလိုက်မယ်ပေါ့။ဒါကိုကြတော့봐လို့တယ်ဆိုတော့လွှဲ။အဲ့တော့အဲ့မာရင်သူကသုံးချက်ပေါ့။ကြွာဆောင်းလွှဲ။ကြွာဆောင်းလွှဲပြီးတဲ့အခါကျ봐လို့မလို့ လွတ်မယ်လွတ်မယ်ဆိုတော့ကကိုလိုချင်တဲ့အတိုင်းသားပေါ်ကိုချီလိုက်အစိကျဲပေါ်မူတီးပြီးတော့ခုနပထမခြေောက်ရဲ့ခြေကိုကကြော်လိုက်ပြီးရောက်ပြီးဆိုရင်အဲ့နေရာမှာကိုပါခြေောက်ကိုလွတ်လိုက်တယ်ပေါ့ခုနစောင်းလွှဲနေတဲ့နေရာကနေလှွတ်လွတ်လိုက်တယ်ပေါ့လွတ်ပြဲကြခါကြပါလို့တုံးချချဆိုတော့တော့ခုနကျမ်းပြင်းပေါ့မိပြင်းပေါ့မိမိနင်းနေတဲ့နေရာပေါ်ကိုချလိုက်တယ်ချမ်းပြီပြီဆိုတာနဲ့ပြီးမလားဆိုတော့မပြီးသေးဘူးဖိတဲ့ဖိနင်းပေါ့လေအာငါဗာလဲဆိုတော့နောက်ခြေထောက်တစ်ချောင်းကနော်တလန်နှမ်းကြီးအဲ့ွယ် အဲ့ကွနခြလိုက်တဲ့မြေဘော်ကိုခြလိုက်တဲ့ကြမ်းမြေဘော်ကိုခြလိုက်တဲ့ခြေောက်ဘော်ကိုကဘာလို့ရတော့ခြေောက်နဲ့မြေဘော်ကိုဖိလိုက်ရတယ်သူ့ဘော်မှာခဏကိုဝိတ်ရှိသွားတာပေါ့နော်အဲ့လိုဖိသွားအဲ့တော့6ချက်ပေါ့ပြန်ပြောမယ်ဆိုရင်ကြွားဇောင်းလွယ်လောခြဖိနင်းပေါ့နော်ဖိနင်းတာပေါ့အဲ့တော့ဒီ6ချက်ပါတခါတည်းခွဲယူအဲ့တော့ဒီရန်ဘုံတိတ်ပြီးတော့စိတ်သွားတယ်အဲ့စိတ်သွားတဲ့အပိုင်းမှာတော့ဦးသိန်းတို့ဟိုရုပ်တရားတွေအကုန်လုံးကိုလက္ခဏာရေးသုံးတဲ့တင်ပြီးတော့ လေသူတို့ညယူတိုးတော့မေတ္တာစေဖွဲ့ခြင်းဒါခွဲလို့ရသေးတာမဟုတ်။ဒီမှာသူကြာဆိုကြွားဆောင်းလဲ။ကြွားဆောင်းလဲ။ဒီဘက်မှာဆိုလို့ခြင်းကိုဒါလဟုဘယ်ရီကထင်ရှိနေမှာဟိုဘက်ကအဲလိုချပြီမှာဆိုလို့ခြင်းဂရုဘယ်ရီဂရုဘယ်ရီကထင်ရနေမှာစသည်အပြင်ថាပေါ်လိ။အဲ့တော့အားလုံးဒီကားတဲ့အားလားအသေးစေကရှူတော့အရိယာပပပါပေါ်အရိယာတမ္ပညရှုွက်တယ်လဲဒီဘောမှာဒီတဲ့မှာအကျုံးဝင်သွားပြီ။ ဝိရ outputTextin ကမှာရှုွက်အထက်မှာကျုံဝင်နေလို့တလုနားလေရမယ်။တကယ်ကောင်းပြီဒါဆိုရင်ဒုတိယမြောက်ပြီးတဲ့အခါဦးတို့တတိယမြောက်ကိုဆက်သွားပေါ့။အဲ့လိုမျိုးကဒုတိယမြောက်ရှုွက်မှာတိတ်ပြီးတော့ဒါရှုွက်ကများတယ်ရှုွက်ကများတော့လေမိမိကဉာဏ်လေးသွင်းပြီးတော့အချိန်ပြီးပြီးတော့ရှုဖို့တော့လိုရေပေါ့။အဲ့လိုညံ့နေရင်တော့ဒုဝိပဒနာရှုနေတဲ့အခိုက်မှာကမိမိတို့ဝိပဒနာဉာဏ်လေးကဆိုင်ရဆိုင်ရကိလေသာတွေကိုတတင်းကားအပြင်ပေးရှားပယ်ခွာထားမှဖြစ်တယ်။ပြီးတော့ကတတိယမြောက်ရှုွက်ကိုဆက်သွားမယ်။တတိယမြောက်ရှုွက်ကဘာလဲဆိုတော့အခါကြတော့ အာဟာရတော်အာဟာရတော်တဲ့အာဟာရတော်ဆိုအာဟာမယရှိွက်ပေါ့အာဟာကြောင့်ဖြစ်တဲ့ရုပ်ပေါ့အဲ့တော့အာဟာမယရှိရုပ်ရှင်နေပေါ့အဲ့တော့သုံးခုမြောက်အာဟာမယရှင်နေအာဟာမအာဟာမယရုပ်ရှင်နေပေါ့အာဟာမယရုပ်ရှင်နေကိုဖြုတ်ချတဲ့သဘောကဥမာအဇာဟာဇာလောင်းနေတဲ့အခါမှာဖြစ်နေတယ်အဆတုသမုတ်တဏိဆတုသမုတ်တဏိကရုပ်ပဲဟောနောက်တစ်ခါကျတော့အဇာဇာမြည်တဲ့အခါမှာဖြစ်နေတယ်အဆတုတန္တတိရုပ်ပေါ့ အဲဒါဆိုရင်ကသရိုတန်နတိရုပ်ဆိုတာ간세ဥဒူအာဟာရကြောင်ဖြစ်နေတဲ့ရုပ်တွေပဲအဲရုပ်တွေကိုမိမိကမိအောင်ယူရတာအဲ့တော့စားတော်မုံးတဲ့နေတဲ့အခါမှာဖြစ်တဲ့အာဟာ간세ဥဒူကြောင်ဖြစ်တဲ့ရုပ်။အခုနောက်တခါစားပြီးတဲ့အခါမှာဖြစ်နေတဲ့간세ဥဒူကြောင်ဖြစ်တဲ့ရုပ်။အဲ့လိုမျိုးဒီနေ့လာအတွင်းမှာဒါစားမျိုးတဲ့အခါမစားမျိုးမင်းအခါစားမျိုးပြီးတဲ့အခါမှာဖြစ်တဲ့ရုပ်တွေရုပ်တွေကိုတောက်ချော်တာအသေးစိတ်ပြီးတော့ဖြိုက်စိတ်တိုက်ပြီးတော့ယူပြီးတော့အဲဒါဆိုလို့ရှိရင်တော့ဒါအာဟာရမယရုပ်စုနည်းပေါ့။ပြီးတဲ့အခါကျတော့နောက်တခါလေးခုမြောက်ယူနည်းကိုတစ်ဆက်သွား အဲလေးခုမြောက်ယူနီကပါလဲဆိုတော့ဥဒုမယယူနီပဲအဲ့တော့ဥဒုမယယူနီဥဒုမယယူနီဆိုတဲ့အခါကျတော့ဥဒုကြောင့်ဖြစ်တဲ့ယုတ်ပေါ့လေလလလနားလိုက်အောင်ပြောရင်အဲ့တော့ပူတဲ့အခါမှာဖြစ်နေတဲ့စတုတ္တန်တ္တိယုတ်ပေါ့အာနောက်တခါအဲတဲ့အခါမှာဖြစ်တဲ့စတုတ္တန်တ္တိယုတ်တွေကိုတစ်တိုင်းရှင်ပြပူတဲ့အခါပူတဲ့အခါမှာဖြစ်နေတဲ့ယုတ်ကိုသူ့တဲ့အခါကခုနကပြောတဲ့ ပူရခိ <S <S ုင်မှာပူရာကတော့တကယ်ဥတုကြောင့်ဖြစ်တာပဲသူတို့ကမကင်းကောင်းတဲ့တို့ကြောင့်လား간ကြောင့်ပြေရင်ကြောင့်ဖြစ်တဲ့ဥတုကြောင့်ဖြစ်တဲ့ဥတုကြောင့်ဖြစ်တဲ့ရုပ်ပေါ့ဒီရုပ်တွေကိုတော့ဟာလာပိုက်စိတ်တိုင်းပြီးချူပြီးတော့အာပူရခိုင်မှာဖြစ်တဲ့ရုပ်အေးတဲ့ခံမှာဖြစ်တဲ့ရုပ်ပေါ့အဲရုပ်တွေကိုတော့တောက်ချောပိုက်စိတ်တိုင်းရှုဒါလေးခုမြောက်ဥတုမရရုပ်အဲပြီးတဲ့အခါကျတော့၅ခုမြောက်ဒဆဒဆင်တက်ပြီးတော့သွား၅ခုမြောက်ကျတော့ဘာရလို့ဆိုတော့ကမ္မဇရုပ်ပေါ့နော်၅ခုမြောက်ကကမ္မဇရုပ်အာကမ္မဇရုပ်간ကြောင့်ဖြစ်တဲ့ရုပ်ပဲ အကောင်ရောက်ဖြစ်တဲ့ရုပ်စုတွေအခါကျတော့အတူကြတော့အကောင်ရောက်ဖြစ်တဲ့ရုပ်ကတော့ဦးတင်တို့ဟိုးရှိကရုပ်ပိုင်းနှုံကတော့နည်းနည်းလေးပြောခဲ့တယ်ပြောခဲ့လိမ့်မယ်အဲ့မှာဗါလဲဆိုတော့ဦးတင်တို့ကောင်ရောက်ဖြစ်တဲ့ရုပ်တွေကမှကမ္မဇရုပ်အနည်းငယ်ကတော့ဇကုအဲဒါအကြီးဒေါတာကြီးကနာကြီးဒိမဝကြီးကာယကြီးပေါ့နော်ကိုကြီးနောက်ကဟရိယဝတုရုပ်တို့စသဖြင့်ဒါကတောင်ရောက်ဖြစ်တဲ့ရုပ်တွေကိုတို့ရောမလို့အဲဒါဇကုဒေါရာမှာဖြစ်နေတဲ့63မျိုးသောရုပ်ပေါ့ဇကုအကြီးကြီးတကွာ အကြောင်းကတော့သကုအကြီတီသူတကူရဲ့ဖြစ်ွက်များလို့ပြောနေအောင်အ යි သကုအကြီနေတဲ့ကောအ යි သကုဒေါရာမှာရှိတဲ့63မျိုးသောယုတ်အာဒေါရာဒေါရာမှာရှိတဲ့63မျိုးသောလို့ယုတ်ကာနာဒေါရာမှာရှိတဲ့63မျိုးသောလို့သတိရပြန်လား6ဒေါရာမှာ6ဒေါရာအလုံးမှာရှိတဲ့ယုတ်တရားတွေပေါ့အာဂာယဒေါရာမှာတော့လား93မျိုးသောယုတ်ပဲ94 53မျိုးသောယုတ်ပေါ့အဲ့လိုအာ6ဒေါရာအလုံးမှာရှိတဲ့ယုတ်တရားတွေကိုတော့ရောက်ရအောင်အာတင်စီပြီးရှုအာဆိုလို့ချင်းဒါကမ္မသယုတ်ရှုနည်းပေါ့ အဘိဓိယအခါကြရမှာဥစဉ်တော့နောက်တစ်ဆင့်တက်ပြီးတော့ကမ္မသယုံပြီးတော့စိတ်တစိတ်တစိတ်တမုတ်ထန်ပေါ့စိတ်ဒသယုတ်ပဲဆိုကြပါစို့စေကြောင့်ဖြစ်တဲ့ယုတ်တွေအဲ့တော့စေကြောင့်ဖြစ်တဲ့ယုတ်တွေကိုတစ်ခါတက်ပြီးရှုအဲ့စေကြောင့်ဖြစ်တဲ့ယုတ်တွေကိုရှုတဲ့အခါမှာကြာရင်တော့သူကနင်းင်းလေးပေါ့ဥမာဒေါမနတိကဒေါမနတိကစသည်အပြင်တလူခွဲရတယ်ခွဲရတဲ့အခါမှာဥမာဒေါမနတိကဆိုတာဗာပြောတာလုံးဆိုတော့ဝိုင်းမြောင်နေတဲ့အခိုင်မှာအပြစ်ပေါ်လာတဲ့ယုတ်တွေပဲအဲ့တော့ဒီကကြီးဒီကမကြီးဒါလည်းပဲတကယ်စဉ်းစားကြည့်လို့ရှိရင်ကိုဲတယ် အဲအေးဒ <1 S 2> ီလေတကယ်က oh, oh, ah, oh. ြည့်လို့ချင်းဝိုင်းမြောင်နေတဲ့အခါမှာဖြစ်နေတဲ့ရုပ်တွေကိုကြည့်ရင်ဒီကကြီးတွေကမှအဲ့အချိန်မှာလူတယောက်ပုံပန်းကိုပဲကြည့်လိုက်ဝန်းသာနေတဲ့အခါမှာဖြစ်နေတဲ့ရုပ်ပုံပန်းနဲ့အာဒါကြတဲ့ဝန်းနဲ့ဗက်လက်ဖြစ်နေတဲ့အခါမှာဆိုရင်เจ้าကြဖြစ်နေတဲ့အခါမှာရုပ်အဲဒါလူတယောက်ကိုခေါ်ကြကြည့်မယ်ဆိုရင်တော့မသိတာဘူးလားသိတာပါခင်ဗျာသိတာလေအဲ့လိုပဲလားခုနဝန်းဝိုင်းမြောင်နေတဲ့အခါမှာဖြစ်ပေါ်နေတဲ့မိမိတန်တာမှာပြောင်းနေတဲ့အိဇတဗိဒ္ဓမှာဖြစ်ပေါ်နေတဲ့ရုပ်တရားတွေပေါ့ဒါကိုဒါလက္ခဏာကြီးတုံတန်းတင်ပြီးတော့ရှုပြီးတော့ ကျူတဲ့အခါမှာတော့ခုနစစ်စစ်နေတဲ့ကမ္မသာယုတ်တုသာယောအာသာယုတ်ဆိုတဲ့ဒီယုတ်တွေကိုပါအဲဒါပေါင်းပြီးတော့ရှုရမယ်။အကောင်ကြောင့်ဖြစ်တဲ့ယုတ်စေကြောင့်ဖြစ်တဲ့ယုတ်ဥတုကြောင့်ဖြစ်တဲ့ယုတ်အာသာကြောင့်ဖြစ်တဲ့ယုတ်ဆိုတဲ့ဒီယုတ်တွေကိုပါဒီကပေါင်းပြီးတော့အကဲတင်စီပြီးတော့ရှုရမှာဖြစ်တယ်။အဲဒါတို့တူပဲခုနဒေါမနတိကဆိုတော့ဇေမချမ်းသာမှုအာဝနဘလည်းဖြစ်နေတဲ့အခါမျိုးမှာဆိုရင်ကြောင့်ကြောင့်ဖြစ်နေတဲ့အခါမျိုးမှာဖြစ်ပေါ်နေတဲ့ယုတ်တွေအားဒါတွေကိုရှုရမယ်။အဲပြီးတဲ့အခါကျတော့နောက်တစ်ခုပေါ့နောက်တစ်ခုကတော့အစဉ်လိုပါဓမ္မတာယုတ်ပေါ့ ဒီတဲ့မှာလ <c oughs> ေဟိုဟာအရုပတရကရှင်နေဆိုတာတတ်တတ်เนาะအဲခဏခုမြောက်ကဓမ္မတာယုတ်เนาะဓမ္မတာယုတ်ရှင်နေခဏခုမြောက်ကဓမ္မတာယုတ်ရှင်နေပေါ့အဲတော့ဓမ္မတာယုတ်ရှင်နေဆိုတာကဘာပြောတာလို့ဆိုတဲ့အခါကျတော့သူ့တဘာဝအတိုင်းပေါ့ဖြစ်နေတယ်အဲဒါဗိဒါယုတ်တွေပဲအဲတော့ဆိုကြပါစို့အဲတော့တောင်ယင်မီကဆိုင်ပြီးတော့တန်ကြီးအဲဟိုရှင်ငွေကြောက်တန်ပရမြားပေါ့လीဒီဟာမျိုးတွေဒီသူ့တဘာဝအလောက်ဖြစ်နေတယ် တဘာဝအလှည့်အပြည့်နေတယ်သူတို့တဏ္ဍာမရောင်းတော့အပြင်းရောဦးစင်းတို့အာပဒေါရဘော့တေတော့ဘာရောဟောနာကနာရတ္တာဩဇာဆိုပြီးရှင်မျိုးပေါ့အတန်ပိုင်းကုမျိုးပေါ့နော်အဲ့လိုယုတ်တရားတွေဖြစ်နေတယ်အဲ့ယုတ်တရားတွေကိုမိမိကအာယုန်ယူအာယုန်ယူပြီးတော့အဲ့လာရှုပ်ပြီးတော့အဲ့လာအသက်မဲ့လောကပေါ့နော်အသက်မဲ့လောကကိုသူကတဘာဝအဲ့လာအိုးဇီဝိတမပါဘူးပေါ့နော် အဲ့ဒါမဲ့ဗောဒါမဲ့လောကမှာရှိတဲ့ယုတ်တရားတွေကိုရှင်နာသူကတဘာဝယုတ်ဓမ္မတာယုတ်လို့ခေါ်တာဗောအဲ့ဓမ္မတာယုတ်ရှင်နေဗောအဲ့လိုနဲ့ယူလိုက်လို့ရှင်ဘာဖြစ်လို့လဲဆိုတော့ယောဂိကတက္ခရတိယုတ်တရားမှာရှိကတော့ယုတ်တရားကိုတဘုံပုံပြီတော့ရူပခန္ဓာအနေနဲ့ပဲရှင်ရှင်ယုတ်တရားနေပဲပဲရှင်ရှင်တဘုံမဲ့ဘုံရှင်ရှုခဲ့တာအခုကျတော့ယုတ်တရားကိုခါတဲ့ရူပတတ္တကဆိုတဲ့အတိုင်းခုနှစ်မျိုးသောအချင်းအာအပြင်ရှုလိုက်တဲ့ခါကျတော့သိပ်ပြီးတော့ရှုွက်စိတ်သွားတယ်အဲ့ရှုွက်စိတ်သွားတဲ့အတွက်ကြောင့်ရှုွက်စိတ်လေးရှုွက်စိတ်လေးညာညာကပို့ပြီးတော့ထမျက်ဆူချလာလေ ထမျက်စုရှာလာတယ်ဒလိုဖြစ်တာပေါ့အဲ့တော့ဒီဈုက္ခတွေကတော့ဝိပဿနာဉာဏ်ဖြင့်ထမျက်စုရှုရှောင်းတာထပ်ကထပ်ကလေ့ကျင့်နေတဲ့ဈုက္ခတွေလို့ဒလိုလည်းနားလဲရမယ်။ဒါဒီနေ့ဓာရူပတတ္တကဈုက္ခပေါ့။အဲ့ဒီရူပတတ္တကဈုက္ခပြီးတော့ဦးဇင်းတို့နောက်တစ်မျိုးကတော့အရူပတတ္တကဈုက္ခပေါ့။အရူပတတ္တကဈုက္ခကိုတော့ဦးဇင်းတို့လာမယ့်ပတ်မှာအရူပတတ္တကဈုက္ခနဲ့နောက်တစ်ခါအတပိုင်းဝိပဿနာဉာဏ်ဤအစဉ်ကူးပုံလေးကိုဦးဇင်းတို့ဒါဟောပြီးတော့ အန္တရာယ်ဒီဝိပဿနာလောက်ပြီးနေနေရာကိုအန်တီမှာပဲတင်းကြရအောင်အဲ့တော့ရှေ့ပတ်ဆိုရင်တော့ပြီးပါပြီအခုတော့ကြိုးစားပြီးတော့ဟလာအာ나ရင်းနေပေါ့မိမိတို့ကိုယ်တိုင်လဲထိုကဲ့သို့အခု나ကြားနေတဲ့အခိုက်ကလေးမှာကိုဘေးအယုတ်ရာတွေကိုအသေးစိတ်ပြီးတော့ရှုပွားသုံးသပ်ရတဲ့အပိုင်းအဲ့ဒီဘိုင်းတွေကိုညံထဲမှာတက္ကရာတက္ကရာဆင်းနေပြီငါတို့လဲထိုကဲ့သို့ အာအစဉ်တမ်းမြင်တဲ့ဝိပဿနာဉာဏ်ဒီရသည့်တိုင်အောင်စူးစမ်းပြီးတော့ရင့်ကျက်တဲ့ဝိပဿနာဉာဏ်ဒီရဲ့အစုံမှာမည်ညာပူညာပေါ်ပြီးတော့အာနေဗံကိုမျက်မှောက်ပြုနိုင်သည့်တိုင်အောင်စူးစမ်းမှအတော်မင်းလို့ကိုးစီကိုစီတံခွေကဉာဏ်ယူပါစူးစမ်းအာထုတ်ကြကုန်ကြသတိသောဒုသောဒုသောဒုပါဗျာ